MC ပြည်သက်ကြီးအားလုံးပဲမင်္ဂလာညချမ်းလေးပါရှင်အားလုံးပဲမျှော်နေကြမယ်ထင်ပါတယ်ကွန်မန့်တွေလည်းတက်နေပြီမျှော်နေပြီတဲ့အဲ့တော့ခိုင်ချုပ်ပေးမှလည်းအားလုံးစောင့်နေရေပေါ့နော်စောနဲ့ပြတ်သွားတယ်ဆိုရဲသင်းတွေကအကိုကြီးတွေရောမောင်လေးတွေရောရောက်နေရေအဲ့တော့ပြည်သက်ကြီးအရင်ဆုံးပြည်သက်ကြီးနဲ့တွေ့ပေးမယ်ပေါ့နော်မောင်လေးတို့ကိုယ်တို့နှုတ်ဆက်ပေးပါအောင်ရှင်အားလုံး MC ပြည်သက်တို့ဟုတ်ပါပါဟုတ်ပါပါဟုတ်ကဲ့ပါစောနဲ့တကယ်ပြတ်သွားလားမပြတ်သွားလားလဲမေးပေးမယ်နော်စတာပါဟုတ်လဲဟုတ်ချင်မှလားဟုတ်မှာဟုတ်ရင်လည်းဟုတ်မှာပါဟာမသိရတော့မေးပေးမယ်နော်အဲ့တော့ပြည်သက်တွေမေးထားတဲ့မေးခွန်းတွေအများကြီးတွေ့ရခိုင်ချိုဒါပေမဲ့တခုရှိရခိုင်ချိုတို့ကအချိန်အကန့်တက်လေးလည်းရှိတဲ့အတွက်ကြောင့်မေးခွန်းလေးတွေကိုမေးတော့မေးပေးမယ်ဟိုမေးခွန်းကောင်းတာလေးတွေပေါ့နော်အပိတ်မှမေးပေးမယ်အပိတ်နားလောက်မှာအကုန်ဖတ်ပေးမယ်ပေါ့နော်မေးခွန်းလေးတွေဖတ်လို့ရတဲ့လောက်မိတဲ့လောက်ဖတ်ပေးမယ်မမီလည်းစိတ်မဆိုးပါနဲ့လို့စိတ်ဆိုးတဲ့ပြည်သက်ကြီးတွေအတွက်ကြောင့်မေးရမေးခွန်းတွေအများကြီးပဲတယောက်ချင်းစီတော့ပါတာအဲ့တော့အဲ့ဒါကြီးလည်းမေးပေးမယ်ပြီးတော့ live မှာလည်းမေးပေးပါဒါပေမဲ့ခိုင်ချိုတို့မမြင်တဲ့အခါပေါ့နော်ကြော်သွားတဲ့အခါရှိရင်လည်းနားလည်ပေးပါအဲ့လိုခိုင်စကားတွေပြောနေဆိုင်မမြင်ဘူး comment တွေနော်အဲ့တော့နားလည်ပေးဖို့ပြီးတော့အခုစပြီးတော့မေးချင်တာကတော့လက်တလောအကြောင်းလေးတွေစမေးချင်ပါတယ်အဲလက်တလောလုံနေအကြောင်းအရာလေးတွေပေါ့အရင်ဆုံးအကိုကအရင်ဖြေပေးပါလားဟဲ့ကိုဟဲ့လေးကိုအရင်ဖြေပေးပါကျွန်တော်တချင်းဆိုဖို့တော့ပြင်ဆင်နေပါတော့တချင်းတွေတိုက်နေကျွန်တော်တချင်းတွေတိုက်ယူလာအများကြီးတိုက်လာရေးတိုက်နေအချင်းတွေအကရရောလာမှာအချင်းလောတယ်လောတော့ဒါအခုကျွန်တော်ဆော်နဲ့ပြတ်သွားတယ်ပေါ့နော်ပြီးတော့ဆော်နဲ့ပြန်ဆက်တဲ့အကြောင်းလေးအဲ့ဒါလေးထွက်ပါမယ်အော်မိုက်တယ်နော်ပြပြပထမတော့ဟိုဒါဆိုလို့ရှိရင်ဆော်နဲ့ပြတ်သွားတဲ့အချင်းပြီးဆော်နဲ့ပြန်ဆက်မဲ့အချင်းလာအောင်ပါလာမှာပေါ့နော်ဒါပြီးရင်ပြန်ချွတ်အောင်ကိစ္စဖြစ်လာအဲ့ဒါအချင်းအပိုင်းဆက်လေးနေညှော်နေပါမယ်အခုဒါဆိုဒီအချင်းလေးထွက်ဖို့တော့ကအခုလုံနေရဟိုပြင်ဆင်ပြီးတလောက်ဖြစ်နေပြီလားဘယ်လောက်အချင်းလောက်ကြာအောင်လဲထပ်ပြောအာအခုကတော့အားလုံးတော့နော်ဒီအကိုလည်းဟိုနောက်လာမှာတချင်းတက်ထွက်ဖို့ရှိပါတယ်အခုဆိုဒီနေ့ဆိုလည်းရှင်အညီလေးလည်းအသက်ထွက်တယ်နော်ဒီနေ့ဂျိုဟန်လည်းအသက်ထွက်တယ်ထွက်တယ်ဆိုအားလုံးတော့ plan နေရှိကြပါဘောနော်အခုတော့အကိုကတော့ဒီဟိုဘယ်လိုပြောရမလဲအမှန်တကယ်တော့ validity နီးလာတဲ့အတွက်အချက်တချင်းထုတ်တာပေါ့အချက်တချင်းပို့ဒါပေမဲ့အကိုကဟိုစုံနဲ့ပြက်ပြီးတော့ပျော်ရဲပေါ့နော်အဲ့ဒါဟိုအဓိကဒီချိန်မှာပျော်စရာလေးဖြစ်သွားအောင်ခွန်အပေးရဲ့တချင်းလေးပါရောက်ကြလေးခွန်အပေးရဲ့ချင်းပေါ့နော်ဒါဟိုအများသောအားဖြင့်စုံနဲ့ပြက်သွားလို့ရှင်ခံစားရတယ်ကြေကွဲရဲပေါ့နော်ဒါပေမဲ့အခုကတော့နည်းနည်းပြန်ပြီးတော့ motivate ပါ motivate ပေးတဲ့ချင်းလေးဟုတ်ကဲ့ပါဗလန်တိုင်းအတွက်အမှတ်တရနော်ဗလန်တိုင်းအတွက်အမှတ်တရဟုတ်ကဲ့ပါအကိုအဲ့တော့ကျေးဇူးတင်ပါတယ်ဖြည့်ပေးရအဲ့တော့မောင်လေးကိုလည်းပြောပြပေးပါဦးတယောက်ချင်းစီအာမောင်လေးရင်စဖြူမလားဟိုဘက်ကလေးဖက်စပ်စားတယ်ပါအာလေးဖက်စပ်စားကြည့်ရောသူကသူကမောင်လေးရင်စပြီးပြောပြပေးပါဦးလက်တလောကိုတချင်းလေးကြာတလောလေးမှာတော့ကျွန်တော် match UN နဲ့ကျွန်တော် US ဆောင်းလေးဆူထားပါတယ်အဲ့ဒါလည်း motivation ဆောင်းပါပဲဗလန်တိုင်းလေးတော့မဟုတ်ဘူးနော်ဒါကျွန်တော်ဆူထားတယ်တချင်းနဲ့မလေးက never give up ပါအာတချင်းလေးကအဓိကအကြောင်းရတော့ဒီလူငယ်တွေလမ်းမရောက်တဲ့အခါမှာစိတ်တက်မကြဖို့နဲ့အချိန်မီကိုကိုရကိုဘကိုရုန်းကန်ကြိုးစားဖို့ခွန်အားပေးထားတဲ့တချင်းလေးတစ်ခုပါအဲ့ဒီတချင်းလေးကိုအဒီနေ့ထွက်တယ်နော်ဒီနေ့ထွက်တယ်ကာပါလေးပြောင်းထားတဲ့အကန်းလေးတွေကကာပါလေးပြောင်းထားတဲ့ပုံကာပါလေးဟုတ်ပါရေးသေးအများကြီးတင်ပါတယ်လို့ကျွန်တော်အကုန် wise ပို့ပေးကြတယ်ဟုတ်တချို့ကျတော့သူ့ပုံဖြတ်ပြီးတော့ကာပါချင်းဩဟုတ်လားတူတယ်ဒီဝဲအဲ့တော့ကဲနောက်ထပ်တယောက်ထပ်ပြောပြပေးပါအောင်ကဲ2021ကဘောစီလေးဖြစ်တယ်ကျွန်တော်ကျွန်တော်ကတော့ဖြစ်အဲ့ဒီဖြစ်မောင်လေးဖြစ်ကျွန်တော်ဘာမှမရှိပါဘူးแต่อภเฒ่เนี่ยเป็นผัดตั้งหมดပဲရှင်ပါဟုတ်ကဲ့ပါအဖွဲ့တဲ့နောက်ញင်းရမှာပေါ့တချင်းနေဟုတ်ကဲ့ပါဖွဲ့နေတော့လုံနေအောင်နော်အချင်းတစ်တွေတော့အဲ့ဒါဟုတ်ကဲ့ပါရှင်ကဲအဲ့တော့ဘာမျိုးပြောပြပါအဖွဲ့က2021ထဲမှာလဲ something is coming ဟုတ်အဲ့ဟိုအရင်တော့ကျွန်တော်တို့ရဲ့ game လေးတွေကို surprise လို့ပဲတခုခုပေါ့နော်ဟုတ်ကဲ့ဟိုအရင်တော့လည်းအရင်တော့လောက်ကြီးကြီးမှကြီးလိမ့်မယ်ဒါပေမဲ့တခုခုကတော့ surprise တခုတော့ကျိုးသားနေပါတော့အဲဒီဒါပေမဲ့နည်းနည်းတော့အချိန်ယူရတယ်ဒီစားလေးတော့ပြင်ဆင်နေရပါ2021နှစ်လည်လောက်ဖြစ်မလားနှစ်ကုန်ပိုင်းလောက်ဖြစ်မလား surprise ကကြာမီလာမီမြို့ကြာမီလာမီမပြောလို့ဆိုမတည်ရသေးလို့စိတ်တွေကလည်းမသိသေးဘူးပြီးတော့တယောက်ချင်းနေနေလေတူရတူ activity တွေရှိရောနော်ပြီးတော့ကျွန်တော်နဲ့ရင်းတော်ဟာလည်းဒီ Mar Rubaga ရဲ့သူရဲ့ birthday live show မှာလည်းပါဝင်ထားပါတော့အဲဒီအဲ့မှာလည်းFavorite ထဲမှာပဲဖြစ်မှာပါနော်ကျွန်တော်ပဲလွတ်ပေးလိုက်တာပါအဲ့ကြိုင်လဲအားလုံးစောင့်ကြည့်ပေးကြပါဦးပြေးကြပါအောင်အဲ့ကြိုင်ဟုတ်ကဲ့ပါကဲနောက်တစ်ယောက်ထပ်ကြည့်ဟုတ်တယ်ဟုတ်ကဲ့ပါအမေကောင်းတယ်ပြောပြပါအဒီတိုင်းဖြည့်လို့ရတယ်ရတယ်ဖြည့်လို့ရတယ်အဲခုနကကိုပြောလို့ပဲနော်အဲ Memory Burger ဝင်ရဲ့ Birthday Live Show မှာကျွန်တော်တို့အတူတူအမ် Joe Sound လေးတွေ Memory Burger ဝင်နဲ့ပြောပြဖို့ရှိပါတယ်အဲ့တည်းလဲကျွန်တော်တို့အခုအဲ့ပါလေ recording လေးလုပ်တယ်ဒီကြိုင်အဲ့အားလေးအကိစ္စလေးပါနေကာလေးတိုက်တယ်ဖွဲ့လေးနဲ့ရှိမယ်ပြီးရင် dance cover လေးလုပ်ဖို့ရှိပါတယ်ဟုတ်ကဲ့ပါโอเคကျွန်တော်ကတော့အခုဒီနှစ်ကိုတော့ဗောနော် Valentine Day အတွက်ဆိုတော့လည်းအဲ plan လေးတစ်ခုလုပ်နေဗောနော်အားလေးအဲအားလေးချစ်ကြရမယ့် plan အမေးရယ်ပြည့်တယ်မရတော့မမေးရမှာမဟုတ်ဘူးပြည့်တယ်မရ
ဒီကအဲ့ဒီ Valentine Day project လေးတစ်ခုပေါ့နော်အဲ့ဒီလုပ်နေအောင်မကြခင်တော့ကျွန်တော်ချပြသွားမှာပေါ့နော်မပြောသေးဘူးပေါ့နော်ပြောသေးဘူးဒီနေ့မပြောသေးဘူး surprise ဆိုပြီးတော့မှ user နဲ့ relationship ကြီးကောက်တင်လိုက်ကြအောင်ပါအော်အဲ့ဒီလေးဆိုရင်တော့ငုံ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 ဟာဒီလေးအဲ့ဒီကရမေးရှိတယ်ဟုတ်ပါဟုတ်လေးအာတချင်းနေလုပ်နေပါတယ်အဖွဲ့နဲ့လည်းအဲတချင်းနေအများကြီးလုပ်ဖို့ပြင်ဆင်ထားတာရှိတယ်ဗောနော game stage အတွက်လည်းအဲပြီးတော့ကိုပိုင်လေးတယ် something is coming ဗောနော်တခုခုလာမယ်စကားမဆက်ညီလေးရဲ့မျက်မှောင်ပါဝါဘလောက်လဲပါဝါအပေါက်လေအမှန်မှန်ဝါနေတုံးလာတော့မင်းအင်ဂျင်နီယာမတုံးတော့ဒါပေမဲ့ဟိုတနေ့ကဟိုတနေ့ကသတင်းတခု share တာတွေ့ဟာတက္ကသိုလ်လည်းတက္ကသိုလ်ညီလေးကိုလည်း share တာတွေ့လို့ညီလေးကိုလည်း share လို့ဘယ်လိုလဲဘယ်ရောက်လဲ Facebook page မှာပေါ့နော်အဲ့ဒါတင်ထားတဲ့ post တွေ share ဟိုရယ်အဲ့ဒါလည်း call လာဟာလိုက်ပါဟိုပါပေါ့နော်လုံးဝမဖြစ်ပါဘူးလို့ဟိုရွှင်တင်နေရခင်ပါတယ်တကယ်ချင်းနေပါပဲဒါပေမဲ့ပို့ဝင်ပြောရင်သူနဲ့ဟိုပေါ့နော် manager ဆိုင်ကောင်းကောင်းတော့စကားမပြောဘူးပေါ့နော်ဟိုဒါဟိုမှားရင်းနဲ့တင်နေဖြစ်ဖြစ်မယ်ဒါမှမဟုတ်လူမိုင်းရလည်းဖြစ်ရင်ဖြစ်နိုင်တာပဲ။ဟာမိုင်းရလေ။လူမကူမကူလူမစွာဆွဆွဲခံရတယ်ဖြစ်နိုင်တယ်လေ။ဟုတ်ကဲ့ညောင်ညောင်နဲ့လား။ဒီလူများဖြစ်နိုင်တယ်နော်။တူရဲဆိုခရော်လေး။ဒီလူကဒီမှာကြည့်ပါလား။ဒီမှာအဓိကရွှေရှင်ကတကယ်ချင်းလိုပါပဲ။အတူသွားတယ်တွဲဟာလေးကတ်တွေလည်းတူသွားတယ်ဘားတွေလည်းတူထိုင်တယ်ဆိုတော့အထင်မြင်လွဲမှားပဲဖြစ်မှာပါ။ကျွန်တော်တကယ်မောင်နှမတွေလိုပဲရှိရှိခင်ခင်ပဲတောက်ကြပြောကြပါကြတော့ပါခင်ဗျ။မင်းအောင်လို့တခါလေးရှင်းပြလိုက်တာနော်။ဘာလို့လဲတော့မဟုတ်ပါဘူးမြင်နေတာ။ကဲအကိုကတော့မေးလိုက်ပြီမေးဖို့တူတူစင်စင်အကိုကိုလည်းပြန်မေးလို့ရတယ်နော်မောင်မေး။ဟုတ်။အကိုကတော့စပြီးတော့မေးလို့ရတယ်။စပြီးတာ။ဟုတ်ကဲ့ပါ။အကိုကခိုင်ဆိုမေးချင်ပါတယ်ဒီဒီတချင်းလေးပေါ့နော်။မိုတီဗိတ်လည်းဖြစ်တယ်ယောက်ျားလေးတွေအတွက်ပေါ့နော်။အဲ့တော့ဒီတချင်းလေးအကြောင်းလေးကိုစပြီးတော့စီစဉ်ပြီးခဲ့တဲ့အကြောင်းလေးနောက် MTV ဆိုလည်းအရင်မှိုက်တယ်အဲ့ဒါပြတ်ပြပေးပါအကို။အဓိကတော့ဒီတချင်းလေးကအကူတို့စပြီးတော့ဟိုပါပေါ့တချင်းတက်ကိုဒီပလန်လေးကိုလုပ်တာတစ်နှစ်လောက်ရှိပါတော့ဟုတ်ကဲ့အဲတစ်နှစ်လောက်ရှိပြီအဓိကတော့နေလင်းနဲ့ကိုနဲ့စတာစပြီးတော့အပြီးတော့မှအကိုဗစ်တွေကနော် first wave ဖြစ်တယ်ပြီးတော့ဒီ second wave မတိုင်ခင်မှာအကူကတချင်းလေးစ record လုပ်တယ်ပြီးတော့မှဒီအခု second wave နည်းနည်းလေးညင်သွားတဲ့အချိန်မှာအကူရိုက်ကြတော့ရိုက်ကူးရေးပိုင်းလဲအားရပါတယ်အကူကျွန်တော်တို့ဒါမြန်မာ V7 ကနေကိုရွှေမန်းတို့ရဲ့အဲ့ပြီးတော့ data ပြည့်ဖြိုးနိုင်တော့တည်တည်ချာချာလေးကိုအကူတို့တေချာလေးရိုက်ပေးထားကြတယ်အဲ့ဒါကတချင်းကလည်းအကူကဘယ်လိုလဲဆိုတော့ဟိုအဓိကတချင်းတွေမှာပါတဲ့အကြောင်းအရာနဲ့တော့ကျွန်တော်နဲ့တော့မသက်ဆိုင်ပါဘူးအားလုံးနဲ့တော့မသက်ဆိုင်ဘူးကိုယ်ရဲ့လေးရင်းနေပြီတော့မသက်ဆိုင်ဘူးအဓိကကကိုယ်ရဲ့လေးရင်းနေပြီတော့မသက်ဆိုင်ဘူးညီနောက်မှအရင်ကပြောတော့ကိုရိုးနဲ့နော် collab လေးလုပ်ကြမယ်လုပ်ကြမယ်တဲ့အာကိုကြီးကရင်းနှီးပြတချင်းလေးတစ်ခုရှိရဲ့ဆောင်းရီးပြောတော့မပြောနဲ့နော်တဲ့မရှိတော့ခုမှဒီကားလေးပရိသတ်ရှိမှချပြရအောင်အဲ့ဘာအဓိကတော့ကိုမဖြစ်ရတဲ့ဟာလေးပေါ့နော်အဲ့မှာစပြီးတော့ပေါ့နော်တချင်းလေးဟိုအခုကဘာ character 6ယောက်ဆိုမှာပေါ့နော်ကိုပါဝင်ဆို6ယောက်ဖြစ်သွား character အဲ့ဒါကြောင့်တချောင်းစီမှာ character တစ်ခုပါလဲတချင်းမျိုးစဉ်းစားလိုက်တာပေါ့စဉ်းစားပြီးတော့ဒီအကြောင်းအရာလေးကိုရေးပြသွားတာပေါ့နောက်ပြီးတော့လည်းအခုချိန်မှာတော့မြင်မြပြောရရင်ကိုရုကိုယ်တိုင်လည်းဒါညစ်နေကြတာလीနော်ညစ်တဲ့အချိန်မှာအကုန်လုံးအပျော်တွေပဲပေးခြင်းနဲ့ဒါကြောင့်တချင်းထဲမှာပါတဲ့အကြောင်းအရာနဲ့တော့မဆိုင်ဘူးအပြင်မှာဒီကဒီဟာလေးကိုကြားလိုက်လို့ရှင်ပျော်စရာဖြစ်မယ်ပြီးတော့ကိုရုဟိုဘာပေါ့ဆန့်ကျင်ဘက်အတွေ့ပေါ့နော်တော်တော်များများဆော်နဲ့ပြန်ချီကွယ်ကိုရုကဆော်နဲ့ပြန်ရင်ဒီအကုန်လုံးကပျော်နေကြရဲ့ဆိုရယ်ပျော်အဲ့လိုမျိုးပေါ့နော်တဲကွယ်လည်းချီလို့ရချီလို့ရအဲ့တဲကွယ်လည်းချီလို့ရအဲ့အဲ့ထားလေးမျိုးပေါ့နော်အဓိကတော့ပြောင်းထားချင်တာပေါ့ပြောင်းထားချင်တာစစ်ချပါလေစစ်ချပါပြောင်းထားလိုက်ပြီအဲ့တော့ရှေ့ဆုံးကအခန်းလေးပါလေအဲ့ဒါပြီးချင်တာလို့ပါလေထုတ်ကြီးဆွဲပြီးဆင်းလာတာလေအဲ့ဒါတကယ်အပြင်မှာဆိုရင်ဆိတ်ဆိုးရင်အဲ့လိုလုပ်လားဘယ်လိုဆင်းချင်တာဆင်းလို့မရှိရဲ့ဆင်းဆင်းလို့မရအခုမှများတယ်ကွာနော်ကျွန်တော်မှအချင်းအမရှိရဲ့ဒါပေမဲ့အဲ့လိုဆင်းချင်တာဒါပေမဲ့အဲ့လိုဆင်းလို့မရလို့ဘာလို့ဆိုတော့ဟိုအများကြီးတော့မဟုတ်တစ်ပတ်လောက်ပဲနော်တစ်ပတ်လောက်တစ်ပတ်လောက်ဆိုရပြေသွားချင်တယ်တစ်ပတ်လောက်ပဲတကယ်ချင်းနဲ့ချက်ဟိုပတ်ဒီပတ်ပေါ့အမဘယ်လိုမျိုးလုပ်မလဲအဲမောအဓိကအဲ့ဒါကြောင့်မလွတ်လို့လေအင်္ဂါဆက်နေတယ်မလွတ်လို့ပြောတာဟုတ်ကဲ့တခါတောင်းရပါဘူးဟုတ်ကဲ့တငယ်ချင်းနေတာတငယ်နေတာတငယ်ပေါ့ကြောက်နော်တငယ်တငယ်ဟုတ်ပါပေါ့တငယ်မာလေးပါဟုတ်ကဲ့ပါအမောင်လေးတွေလည်းပြန်မေးချင်ပါသေးတယ်ဒီတစ်ချင်းလေးဒါအကုန်နဲ့ဆပြီးတော့အင်တီဗျူးရိုက်တဲ့ချင်းတီဗျူးဆိုရဲအဲ့တော့ feeling လေးတွေပြောပြပေးပါအောင်ဆပြီးဒီချင်းဆလုပ်တော့ဆိုတော့ကျွန်တော်တို့ဆိုရင်ပြောပြပြဟိုလက်တလုံးဟိုပြောပြမယ်ဆက်ဆက်လူမျိုးအရွယ်ပါနဲ့လူမျိုးမင်းဆက်56လူမျိုးဝင်ငါစားလူမျိုးဝင်ငါစားလူမျိုးဝင်ငါစားအဲ team အမျိုး group sound ဆိုပါဆိုတာရှင်းရှားရပါတယ်မှာအဲ့တော့
ကျွန်တော်တို့ TV ရှင်းမှာအခွေဝယ်ပြီးခွေလေးအခွေအဲတင်းခွေအဲ့လိုဝယ်ပြီးတော့ကြည့်ရတာပါလေ။အဲ့လိုလူမျိုးနဲ့ပုံကုန်နဲ့စုခွင့်ရတဲ့အတွက်ရန်ကျေးဇူးတင်တယ်ပါ။ဟုတ်ပါတယ်ဟုတ်တယ်ဟုတ်တယ်။တကယ်ရန်ပြောရတယ်ပေါ့။ပြောရတယ်ကရန်ချက်ခဲ့တဲ့ artist တယောက်လည်းဖြစ်တယ်ပေါ့နော်။ Quality ကျွန်တော်ဆိုအဲ့ဇပွဲထဲမှာဆိုကိုဟဲ့တချင်းအမြဲဆိုတာလေ။ဘာတချင်းလဲ။ကျွန်တော်ဆိုချက်ခဲ့တဲ့မိမ။ကိုဟဲ့ကတရားဆွဲလို့ရတယ်။တရားဆွဲရတယ်။ဘာဘာဆိုတာတရားဆွဲရ။ဆွေးနွေးပါတယ်တော်တော်များများဆွေးအောင်ရှင်းပါတော့ဒါစီယိုလားရှင်းပါတယ်ဘယ်ကောင်းလဲတနည်းစားဆက်ဆံရနေပဲရှင်းပါဆက်ဆံရနေပဲရှင်းပါအဲ့လိုပါပါကြားပြီတော့ဟိုပြောရင်ပြောရင်ဟုတ်ကဲ့အဲ့တော့ဒါအတီးတစ်ချင်းလေးဒီ MTV ဖန်တီးထားတော့လည်းအမှတ်တရရရှိမှာပဲဘာလို့ဆိုအဲ့မှာအကတွေကိုပျော်စရာကြီးဆိုအဲ့အကြောင်းလေးနည်းနည်းပြောပြပေးပါ location တွေကဆက်ဘယ်လိုရွေးချယ်ထားလဲဘယ်လိုလေးဖန်တီးထားလဲရိုက်ကူးရေးပိုင်းနဲ့ဆိုတာဘယ်သူစီစဉ်လဲအဓိကသူအဓိကသူစီစဉ်တော့ location ကိုအဓိကစဉ်းစားပြီးရှာ location ရှာပေးထားပါတော့နော်ဒီ covid ကာလမှာ location ကဘာပဲပြောအရန်ခက်တယ်ဗျာဟိုနေရာကဆာ studio ကဆာပြီးတော့ကျွန်တော်တို့ဒီတစ်ချင်းလေးရတယ်အကောင်လုံးလူငယ်ပုံစံအသေးကွဲတယ်ပြီးတော့ပျော်ပျော်ရွှင်ရွှင်ဖြစ်နေတယ်ပျော်ပျော်ရွှင်ရွှင်မှကျွန်တော်ကရိုးရိုးပြောတာမဟုတ်ဘူးဟိုကအမိုက်စား luxury ပုံစံပြောရှင်နေပြီးတော့အမှ luxury ဘက်ကိုတွိုင်းတွိုင်းနေမှာဒီ hotel ဝင်တဲ့ grand ကရက်အများကြီး support ပေးနော် nice support ပေးတယ်ကျွန်တော်လည်းခင်တဲ့အတွက်ကြောင့်အမှချိန်မီနဲ့ညှင်းညှင်းနဲ့မှတို့ရလည်းအာလူအဦးရဲ့အကန့်တနဲ့ကျမ်းမာရေးနေညို့ဆိုတော့ကျွန်တော်တို့ရက်ကူးခွင့်ပေးခဲ့တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်အမှမှကျွန်တော်တို့အဆင်ပြေပြေချုံချုံမွေးနဲ့ဟုတ်ကဲ့ဒီကကောင်းကောင်းမထွက်လာခဲ့တာပေါ့နော်ဟုတ်ပါတယ်ဒီတစ်ချက်မှအားလုံးပါနော်ဟိုအလုံးပါဝင်ကြတဲ့အရောက်ချင်းစီတိုင်းမှာအားလုံးကတက်ကြွစွာနေလေဒီပါဝင်ကလေးဒီချင်းတွေကလည်းတကယ်ကိုပျော်ကြတာပျော်တယ်အဲ့ပေါ်စားကြအောင်နော်အဲဒီချင်းပျော်တယ်အားလုံးချိန်လိုက်တဲ့သူတိုင်းပျော်ရတယ်ပေါ့နော်အဲအတီးကအဲ့ဒီဟိုအဲ့ဒီ theme တွေရတော့အခုအရန်ပျော်ရွှင်ရပါတယ်ဟုတ်ကဲ့ပါရေကူးကံမှာလည်းပျော်ထားတယ်ဘက်တရီထဲမှာလည်းဝင်ပျော်တယ်ပျော်ကြတယ်ဝတ်စုံပိုင်းနေရာအစားလေးတခန်းနဲ့တခုစီစဉ်ထားတာရဲ့အဲ့ဘသူ idea လေး idea လဲဒီအဓိကကတော့အကိုကတော့ရိုက်ကူးရေးပိုင်းဆိုလို့ဒါညီလေးတို့သူတို့ရဲ့ idea ပေါ့နော်။ဟောဘာကြောင့်လဲဆိုတော့ကိုကတချင်းပိုင်းကိုကိုကဖန်တီးပေးမယ်။ရိုက်ကူးပိုင်းကျတော့သူတို့ကပို့ပြီးတော့အခုထပ်ပို့ပြီးတော့ဟိုလူငယ်တိုက်ကိုပို့ပြီးစဉ်းစားလို့ရတယ်။အဓိကအစလေးကအခုလွတ်လပ်လပ်နော်။ဘာကြောင့်လဲဆိုတော့အခုချိန်မှာ Core Indo Studio ထဲမှာတော့မရိုက်ဘူး။ဘာလဲဆိုတော့အဲ့ဒီဟိုပျော်တဲ့ဓာတ်ကိုနော်ဟိုအပွင့်ဓာတ်ကိုလိုချင်တာအပွင့်ဓာတ်ဟေးမဟုတ်ဘူးဟေးပေါ်လာပြီပေါ်လာပြီအပွင့်ဓာတ်ကိုလိုချင်လားဟုတ်ကဲ့အဲ့ဒါကြိုက်တော့အခုဘယ်နေရာလောက်ကြာမလဲတရေထဲနဲ့ပြီးပါတရေထဲပဲတရေထဲကိုအပြည့်ရတယ်တရေထဲမနေ့ကလည်းညတော့တနေ့ကုန်ပဲပေါ့လေစီစဉ်ရတာလေစီစဉ်ရအစပိုင်းပါလဲဆိုတော့ရှေ့ပိုင်းတွေကအကူကကတော့တက်ရရရှိသေးတာဟုတ်ဒါအကူမကျွမ်းကျင်တဲ့အပိုင်းတွေကြတာညီလေးတွေကအကုန်သူတို့ပြန်အားကိုးတော့ဟုတ်ကဲ့ပါကရတဲ့ထဲမှာဆိုအကူအတွက်အဲ့လိုအကြိုက်ဆုံးဘယ်အကောက်လေးဖြစ်မလဲဟာဒီလိုပေါ့အကူပြောတာဆက်နှုတ်တာပေါ့ကဆက်နှုတ်တာဟုတ်လားပြီးရင်အဲ့လိုပေါ့တက်ချတာတက်ချအဲ့ကောက်လေးဟုတ်ကဲ့ပါတချင်းတွေမှာလုံးဝအကအန်ကိုင်းတော့တက်ချဟုတ်ကဲ့ပါအခုအဲ့ဒီအကတိုက်တော့အခုတည်းအဲ့လိုထူးထူးခြားခြားအခက်ခဲအမှတ်တရရရှိအောင်လားအဲအမှတ်ဘယ်လိုလဲဆိုအခုကဘဝမှာအဲ့လိုတချင်းတွေမှာကောက်ဦးတာဆိုရင်နှစ်ခါပဲကောက်ဦးတော့နော်အဲတစ်ခေါက်ကရဲလေးနဲ့တစ်ခေါက်ပေါ့လာလွန်ခဲ့သော10နှစ်ကျော်ကတစ်ခါအဲ့လို CDF fan ပွဲမှာအခုတစ်ခေါက်ကပြီးတော့ဒီဒုတိယဘယ်ပင်ညာဘယ်ပင်ညာအဲပြီးတော့ဒုတိယအချိန်ပေါ့နော်တချင်းတွေမှာကျန်တဲ့အချိန်တွေကတော့ကိုကတော့ရှောက်လှုံတယ်မှာတကယ်စနစ်ကြကြကောက်ဆိုလို့ရှိရင်ဒီနှစ်ပုတ်ပဲရှိအောင်ဟုတ်ကဲ့ပါပြောနေကြတယ်အပွင့်တက်ဖွင့်တက်အခုပြောရစကားသဘောတူကြတယ်ပြောရရေးပွင့်ကြပါဟုတ်ကဲ့ပါညမဆိုဟောင်းလေးလေဟာဘဝိုင်းဘဝိုင်းတောက်ပြီးတော့လေဘာတကယ်လားတော့မဟုတ်ပဲဒါဟိုဖန်တီးတာဟာတာနေနေလားအမှန်တကယ်ဟာတာနေနေဖန်တီးရပါဒါတာ PPN နော် PPN PPN ဆိုလို့ရှိရင်တော့ကျွန်တော်တို့ကဘယ်လိုလဲဆိုတော့အဲ့မှာကျွန်တော်ရိုက်တယ်ဗျရိုက်ရင်တစ်ခါရိုက်ရင်တစ်ခါတုံကုံတောက်တယ်တစ်ခါရိုက်ရင်တုံကုံတော့ရိုက်နေချိန်မှာမူးနေတာဗျမျက်နှာရဲရဲလာဟုတ်တယ်တကယ်ရိုက်တာရဲ့အချမ်းညာတဝက်ပြီးရင်ကိုယ်ရောင်ကြောင်းတဝက်ပေါ့နော်စပိုင်နေစပိုင်နေမုန်းတောက်တဝက်ကိုယ်ရင်ကိုယ်ရောင်ရဲဒါဆိုမူးလို့ရှိရင်ဒီဖွဲ့တော့မှအဲ့လိုရစ်တက်တဲ့သူရှိတာအန်တဲ့သူရစ်တက်တဲ့သူရစ်တက်တဲ့လူတော့မရှိဘူးတစ်ခွက်နောက်တဲ့မူးတဲ့လူတော့ရှိတယ်ဟုတ်တယ်ခါတာလည်းမူရတယ်ဒါ finish တယ်ဆိုတော့ဒီပါကဲအဲ့တော့ဟိုခင်ဗျားတို့ဟိုဒါဒီတစ်ချိန်လေးကြောင်းလေးပြောရရင်လည်းများနေပြီဆိုတော့တစ်ချိန်လေးနဲ့နောက်ထောင်ချိန်လေးကြောင်းမထင်ဘူးကိုယ်အဲ့တစ်ချိန်လေးနဲ့စလိုက်ရအောင်သူအားလုံးကလည်းတစ်ချိန်ဆိုတာနောက်ထောင်ချိန်လေးဆိုတော့ဟုတ်ကဲ့ပါဘုရုမဆိုခင်ဟိုကာဘာညီမလေးကအရင်ဆိုမယ်လို့သိထားရတယ်ဗျာဟာဆောင်းရက်ပြမှာဟုတ်တယ်ဟုတ်ပြဆီတော့ဘယ်နဲ့ပြလာလဲဘယ်နဲ့ပြမှာအခုတစ်ချိန်ချိန်အရောက်မှာခင်ဗျားတို့ဆိုမယ်လေဘယ်နဲ့ပြလဲတစ်ချိန်ချိန်မှာအဆူရမှာနော်ဟုတ်ကဲ့ပါဆိုနေပြပြကြတဲ့ညီကောင်မောင်မဟောပါညီကိုလေးပါနော်ညီလေးအားလုံးဒီတချင်းလေးနဲ့အတူတူပျော်ရွှင်နိုင်ပါစေပါနော်အဲအဓိကဒီနေ့မှာကျွန်တော်တို့တချင်းလေးတော့ဟို
အများကြီးပြင်ဆင်တာမရှိတဲ့အတွက်ကြောင့်နည်းနည်းပါးပါးမိုင်းဝင်ရှင်ခွင့်လပါလို့နော်ဟုတ်Sonne piamma nga ma san ru kwen la de Sonne piamma nga ma chwe di che twa de Sonne piamma nga ma yau pu chaw la de Sonne piamma nga ma nu chu la ge de Sai twe le pya a wei de le de a tei twe le me a kei de le twe le nyin nai le a fei nyin nai fei dei chin nai dei che chin nai che yeah Sonne piamma nga ma lo la twa ba de Sonne piamma nga ma lo chin la lo me Sonne piamma nga ma lai ba hat la de Sonne piamma nga ma ba la ri ko twat de Yeah cha pa ko chwa ge Ti isikili lam tu ne No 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 Screen shot de chao de Tu bu sing is a ka pyo me A chori ga sama biro chide go ya A chori ga sama biro chide me na A shedi le kwe A teri ya pye A shedi le tau Pala di le pyao Yeah Sone pya ma nga ma sani kwe la re Sone pya ma nga ma chidi chita re Sone pya ma nga ma yopu cho la de Sone pya ma nga ma nupyo la ge de မယူကြပါလေနင်းလေညာဖြတ်တဲ့အတိတ်မဆိုးများတဲ့မေမေလိုများတဲ့ဇက်လန်တကူဒီလူပြိုကြီးပဲလောက်တော့မဲ့ဘွားလက်တွေပွင့်ဆမ်းမထမင်းနဲ့ပြတ်မဖရီးဒမ်ဖြစ်လာရင်ကပိုးလန်ပေါ်ဆိုတိုးကျင်ခဲ့တာမီလီယံတဲ့ခုလိုလင်းနေရပြန်ဝဲလို့အသေးခွဲတဲ့တောင်ခံနိုင်လို့ဤကဲ့သို့အလဲထိုးဆောင်းနေပြန်မှငါမှလွတ်လပ်သွားပါလေဆောင်းနေပြန်မှငါမှလှုပ်ချင်တာလှုပ်မယ်Sonne piamma nga ma lai ba hwa la le Sonne piamma nga ma bala ri ku twa te Now I'm a single yeah dear the flex in me shi do de twa nga yin bad bi kwa la pye yeah yin lo khwin pyu main ni blo do ba tho do ka ta pi te kwa po nga twa chain ma shi ole ole o po de ko me pyo pyo de ka de me ngo dri ya loan solo de ko e ngo chwe hello cube a pye pye law sha pe ba yin lo de pye taw taw shi law me tya Sonne piamma nga ma san ni kwen la de No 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 Sonne piamma nga ma chwe di chi twa de No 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 Sonne piamma nga ma yau pu cho la de No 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 Sonne piamma nga ma nu pyu la ge de Nu pyu la ge de เนเน่เป็ดတော့ဘာဖြစ်လဲအဲ့တော့တချင်းစာသားလေးတွေကလေဟိုလူရောယောက်ျားလေးတွေတကယ်အပြင်မှာလဲဖြစ်နိုင်တယ်ဆိုတယ်အဲ့တော့အကိုအဲ့စာသားလေးတွေတချောင်းချင်းတွေခဲ့တာပြီးတော့တပုတ်တပိုက်တပိုက်ဆူဆူလာတယ်ဆိုတော့လေသူတို့အကြောင်းလေးတွေဒါမှမဟုတ်ဘသူအကြောင်းလေးဟိုတချင်းမင်းတို့လည်းလိုက်လို့များအဲ့တပိုက်တပိုက်စီပေးထားတယ်အဓိကတချင်းမင်းရေးခင်ကတော့ဟိုသူတို့အကြောင်းတော့မဟုတ်တချင်းပြီးတော့သူတို့အကြောင်းဖြစ်သွားလားတော့မပြောတတ်ဘူးဟုတ်လို့ဒီဟုတ်လို့အဓိကတော့ဟိုဖြစ်ဟိုအကူကဟိုစရေးတယ်ဟွာလေဒီနေ့ပေါ့ဒီနေ့လူငယ်ဆန်တဲ့စာသားလေးရေးတာပေါ့နော်ရေးဖြစ်တဲ့အခါမှာအဓိကဒီမှာဆိုလို့ရှိရင်မှအကြောင်းအရာလေးလိုက်သွားရပေါ့မှဒါမှကာရက်တာမှာကိုချမ်းဆိုရင်ရုပ်ပိုချောလာတယ်ဟာကိုယ်ကောင်းနေပြလိုက်ပလာရီကိတ်လာတယ်အဲ့လိုနော်နော်သူအကြောင်းနဲ့သူအဲ့လိုအားလုံးနဲ့ဆက်ဆက်ပါကျေးဇူးတင်ပါတယ်ဘယ်ကိုကျေးဇူးညီလေးအကျွန်တော်က rap သူကအချွေးကြီးပါအချွေးကြီးပါဟုတ်လားချွေးတဲ့ကြီးပဲဟုတ်ညီလေး black gate တာ black gate တဲ့ဟာကျွန်တော် black gate တာအားအဲ့လိုစာသားလေးတွေကအဲ့တော့ဟိုဒါပေါ့နော်ဟို main clip အသေးခွင့်တို့ရောဇာလေးအသေးခွင့်တော့တမျိုးပေါ့နော်ပုံစံမျိုးမတူကြဘူးပေါ့နော်အဲအများသောအဖြစ်ဟို main clip တွေကကြတော့အိမ်ထဲမှာနေဆွေးရများတယ်အဲ့တော့ယောက်ျားလေးဆိုရင်ရောဘလို့အသေးခွဲကြလဲကိုအသေးခွဲဘူးလို့သူရှိမှာပဲလေဒီထဲမှာကိုရအတွေ့အကြုံလေးတွေပါနည်းနည်း share နည်းလုပ်ပေးပါအကူကစပြောမလားကွဲဘူးလားအသေးအကူကအမရှိအသေးခွဲဘူးလားကွဲဘူးလေအသေးခွဲဒီတိုင်းကွဲနေတယ်အချိန်လုံးကွဲနေအရေးသားမရှိလဲကွဲနေတယ်အဲပါရီတွေးပြီးတော့အကြောင်းရှင်းပြပါဦးရှင်းပြပါကိုလည်းသိချင်းနေဟုတ်တယ်ကိုကြီးတည်တယ်သူကတကယ်အသေးခွဲဆရာကြီးဟုတ်တယ်ကိုဟာအသေးခွဲဆရာမရှိဝင်းနဲ့ကွဲတဲ့ပညာအဲ့ဒါကဘူးရော pro pro next level next level ဖြစ်သွားပြီ imagination ကိုကျွန်တော်တက်ရေးကွဲခဲ့တာဒီ variety အပြင်ပါ
น้องนี่ยังไม่ไหวบู๊คว้ยละคว้ยละตะนี่คว้ยละเจมี่เจมี่ 1 2 3 ฮ่าเออเนี่ยมาคุณอ่ะมาเลยคันจูดีว่าซะပြီးတော့ပြောတော့อ่ะလေတယောက်ရှိတယ်သူတဲ क्वे ဘူးလို့ဆိုတာတယောက်ပြောမယ်ဆိုလားအော်ကျွန်တော်ပြောတယ်ကျွန်တော်ပြောပါဘူးကိုဒီဟောက်တဲ क्वे ဘူးလေဟုတ်ပါမှတ်မိလားငါတို့မှတ်မိလားဟိုမှာဆိုင်ဆိုင်ချင်ပါလေအမှားလေကျော်လေအသေး क्वे ပြီးမိုးလာလေငါတို့မလိုက်ချော့ရတာလေဖဲဖဲလောက်ပြောနေဖတ်ပြီးတော့မိုးသေးတယ်ဆိုင်ဆိုင်ချင်ပါဟောလာဟာလာကျွန်တော်ပြောပါလေဂျန်ကုန် International Hotel ရှိရစားတော့ဆိုင်ပါဆိုင်အဲ့ဒါလောက်ပြောဒီစခါဒီစခါမှတ်ပါဘူးကားတယ်မိုင်ကားတယ်မိုင်ကားတယ်မိုင်ကားတယ်ဟုတ်တယ်မိုင်ကားတယ်မိုင်ကားတယ်တော့ရေကွင်းတင်လို့ရှိနေဟိုတယ်အရှိရလေအဲ့ဒါမှလေဒီကောင်လေးမိုင်ကားတယ်မိုင်ကားတယ်ဝဲရနေပြလာရှိမှလေငိုကြီးချက်မှနေလေအဲဒီကောင်လေးတော့ငိုကြီးချက်တကယ်တကယ်ငိုတာနော်အဲ့ဒီမှမင်းတော်လေးကငိုပါနေပါအဲ့ဒီမှာမသိဘူးနော်ဟုတ်ကဲ့အဲ့ဒါပဲနော်ဟင်းဘီယောဘီယောဘူရောအဲ့အဲ့တကယ်အဲ့တကယ်အဲ့ Try basically ငါတကယ်မသိဘူး Try again မင်းရဲ့နိုင်တဲ့ယောက်တယ်အမ်မသိဘူးတကယ်မသိဘူးအေးတော့မှရှင်းကွာခုမပြောသေးခုမှဒီမှပြောပြောကောလာဟာလာတွေကောလာဟာလာအဲ့တော့တဲခွဲဘူးဘာဘူးမှအားလုံးအသေးခွဲပြီးရင်နေပဲလားအမအမကောခွဲဘူးလားခွဲဘူးလားဗောဒါမင်းကလေးလည်းရှိတယ်ယောက်ျားလေးတို့လည်းရှိမှာပဲအမရှိုးထားတာဖြစ်မယ်ဟုတ်မလားဒီချက်မှာကဲဒါဆိုလို့ရှိရင်ယောက်ျားလေးအကေဟိုဘောအခုကြည့်နေတဲ့မှာအကောင်လေးလည်းရှိမယ်ကဲအသေးခွဲနေရယ်စိတ်ရကြနေဆိုဘာလို့တင်းနေတယ်လဲအကျန်ပေးပေးပါအောင်ကိုဖန်လေးနောက်တယောက်ထားဟဲ့ဟဲ့ဟာဟဲ့ပြောလို့ရရှင်းမင်းတဲခွဲကငါမင်းအကျန်နေပေးရလေဟလာအဲမင်းကဟိုရမင်းကလည်းငေါ့ပြောမင်းကလည်းငေါ့ပြောလေဘယ်လိုပါကြံနေပြီပြောပြမယ်ဒီပြောပြမယ်ဒီအစ်စ်မှာတွေ့ရင်ဒီ level နဲ့တွေ့မှာဒီ level နဲ့ရင်ဒီတဲ့ကောင်းတဲ့ကောင်မလေးနဲ့တွေ့မှာပါအဲသူကတော့ငေါ့ကကြံကြံနေပြတာကိုးစားပါအဓိကနော်ချေးပါအာဒါဆိုလို့ရှိရင်ငငယ်တော့အချိန်မှတွေ့မယ်ဆိုလို့ရှိရင်ဒီငငယ်တော့ level တစ်ခုနဲ့ရေးစားရမယ်တကယ်ကိုအဆင်ပြေနေနေရရဟိုကကောင်းတဲ့နေရာဟိုပျောက်သွားဆိုရင်ကောင်းတဲ့ကောင်မလေးနဲ့တွေ့ပူကျိုးစားပါပူကျိုးစားပါဒီလိုတဲ့ကွဲဆိုရင်ကုကုကိုတင်မလားလွမ်းဆွေးပြီးတော့ကုကုထိခန့်အောင်လုပ်မဲ့အစားကုကုကောင်းတဲ့အဟာပဲမှာပဲပူပြီးတော့လုပ်တင်လို့ထင်တယ်ပေါ့နော်တင်ပါတင်ပါအေးလိုက်ဆိုအဲ့လိုဘလဲကုကုသူကြအသေးကွဲစိတ်ညစ်ပြီးတော့မစားမတောက်ပြီးရင်လည်းအလုပ်တွေပြက်ကိုပဲထိခိုက်တာလေနောက်ဆုံးထိခိုက်တာကိုပဲကွာအဲ့တော့အဲ့လိုလုပ်မဲ့အစားတခြား neck ဟိုဘယ်လိုပြောဗျောင်းမြန်လုပ်လိုက်ကောင်းဘက်ကိုပို့ကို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 ပို့အရင်အထက်လောက်အောင်ပြင်ကိုကိုအရင်အထက်အလုပ်တွေပို့ကျူးသွားကိုကိုအရင်အထက်ပို့ပြီးတော့အဆင့်တွေမြင့်အောင်မြင့်တဲ့မြင့်လူတွေအဆင့်တန်းမြင့်အောင်လုပ်လို့ရှိရင်အဲ့ဒါပို့ပြီးတော့မှကိုယ့်အတွက်လည်းအကျိုးရှိလို့အသေးကွဲရလည်းပြီးမယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဟာဖိုက်ပါဘာလို့လူကြီးတွေပြောတဲ့စကားနော်လူကြီးလူကြီးနားဝါဝါစကားပြောတော့နော်နားညီလေးနားမခုံးမခုံးမမမြင်ဘူးလားအကိုပွင့်နေလေးပွင့်ငါပွင့်နေအပွင့်နေအကူကလည်းအကျဉ်းပြစကားလေးပြောတော့အကူကလည်းအားမပဲဘူးလေအဲ့ဆိုအကူကအကူကဘာလဲဆိုတော့အဲမကွဲတကယ်ပါတော့ဝင်ခန်းရေမကွဲဘူးအခြေခံကောင်းတဲ့သူအားကြရတာဗျာအားကြရစရာဘာလို့အကူကဟိုပါပေါ့ဒါမှမဟုတ်ခုတော့ဘာလဲဆိုတော့ဟိုရီးစားဦးနဲ့ညာတန်းညာအောင်အဲ့မှာဘာအတွေ့အကြုံတွေတော်တော်မဲ့ွာအခုဆိုဘာလဲအခုဆိုကိုညီလေးတို့ဒါဘာပြောပြောကိုဆရာတင်ရတဲ့အခါကျရင်တင်ရတယ်အဲ့ဒါအခုကြည့်ရတယ်တော့အဲ့လိုမဟုတ်ပါဘူးလားဒီနေ့ကဘာလို့ဒီနေ့ကအခုကတည်းကဒီလိုရှိတယ်မင်းမှဘာလို့ငါပြောရရလဲနားတယ်ဘာလို့တရားလဲလူကြီးအရင်ဆုံးပြောနေ cheese cake မစားဘူးနီးဟုတ်ကဲ့ဟုတ်ရှိတယ်တော့လည်းပြောကြရည်နောက်ရှိသေးတဲ့ TikTok ဆောက်ထားတာလေဖြစ်เสียရတာလူရှင်တော့အော်ဟုတ်တယ်ဒါဟုတ်တယ်ကိုင်းတောင်တို့နော်ကိုင်းတောင်တို့ကိုင်းတောင်တို့အခုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်တကယ်ဒီကနေပြီးတော့ပြောချင်ပါတယ်ကျွန်တော်တို့တချင်းလေးကိုတချားပေါ့နော်ကျွန်တော်တို့သူ music video တွေကအတိုင်းတချားခွင့်စားပြီးတော့ဟုတ်တယ်ဒါကြောင့်လည်းဟိုပို့ပြီးတော့နော်ကျွန်တော်တို့အတွက်ဟိုအောင်မြင်မှုအတွက်ကိုပို့ပြီးတော့နောက်တစ်ဆင့်တက်အောင် supporting page လို့ဖြစ်ပါတယ်ဟုတ်ကဲ့ပြီးတော့တို့ရပို့ cute နေသေးတယ်ဟုတ် cute နေချစ်ပါရှင်းလေတက်တိုင်းပေါ်လာတက်ပါဟုတ်တယ်တက်တဲ့သူကတက်တယ်ဟုတ်ကဲ့လို့ထိကြလေးကြည့်ပါဟုတ်ကဲ့ပါအဲ့တော့လေဒီထဲမှာကထားတဲ့ကောက်ွက်လေးလည်းပြည်သက်ကြီးသဘောကျကြမယ်ထင်တယ် MTV ကြည့်ရောလေတကွက်လောက်ပေါ့နော်ကပြမလားပေါ့နော်ပြည်သက်ကြီးကလည်းကြည့်စင်မှာပေါ့နော်ဟုတ်ကဲ့ကောက်တကွက်လောက်ပေါ့โอเคโอเคဟာ3ဟာဟာ sonne bien manga ma san ni kwen la le ha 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 sonne bien manga ma chwe ni chi twa le ha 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 sonne bien manga ma yo pu cho la le ha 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 sonne bien manga ma lu pyu la ke de yeah ai kwa lo wa ဆိုင်ငယ်စီးရဲ့အကွက်တွေပါတယ်တခြားရဲ့အကွက်တွေတခြားတခြားတခြားပါတယ်တခြားဒီဒီကဟိုဘယ်လိုဖြန်းလိုက်တာလဲပူပေါင်းလို့
เสียเสียมิงค์เสีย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 มิงค์เลยเพื่อนเลยมีส่งเล่นนี่เลยมิงค์เลยไอเดียเลยโอเคป่ะแรปซาดาลีเลยป่ะแต่ยังมิงค์เขาเดี๋ยวมิงค์เขาไม่เคยถามมั้ยดิซาดาลีเท่าจะรออกูเนี่ยเป็นโลไทม์มิงค์เท่าเพราะว่าพ่อกูเนี่ยติดชาร์ลมาไทม์ไลน์ว่าจะเลยซะอกูเนี่ยดีทะชิงเนี่ยคุณน่ะโนเมโลดี้ไปไล่ได้เฉยมาคุณน่ะแรปเฉยเมโลดี้แรปดิป่ะป่ะเลยยังก้าวเลยยังก้าวเลยซะดิลุงเงินไอ้ไซค์ก็นี่ไปแล้วยีท่าแล้วซะยังฉိတ်တယ်ဟိုဘာမှတော့ပြည်เนาะပြုတ်ပြင်ကြဘာမှမရှိဘူးတချင်းနေအဲ့အခုဆိုအားလိုက်လိုက်ဆိုအိုလေးအိုလေးဟိုဘာညာပြေးပါတော့စာသားရီတော့မှာအကြိုက်ဆုံးစာသားလေးတယောက်တစ်ခုစီပြောခွင့်လို့ရတယ်ဒီတချင်းနေမှာပါတယ်စာသားရီတော့ကိုနဲ့လည်းကိုက်ညီမှုရှိရလို့ချင်တယ်ကိုလည်းကြိုက်တယ်ဆိုစာသားပေါ့အခုကအရင်စပြောပြောပြောပြီးပါအခုဆိုတိတ်ချင်တိုင်းတိတ်ချင်ချင်တိုင်းချင်ကိုကြီးဒါစိတ်ကူးရင်ထားတာလေဟုတ်ဟုတ်ဟုတ်ဖြစ်တာလေစိတ်ကူးဖြစ်နေတာစိတ်ကူးတာဟောပါအဓိကတိတ်ချင်တိုင်းတော့တကယ်ချင်းနေနဲ့ကိုနာဗီဇာသွားစကြရဲအကောပြည့်အဖြေလေးပါရဲ့တလားဖြေလေးပါတော့မြင်ရလို့ဟုတ်ကဲ့ပါအဲ့တော့ဂျန်တဲ့သူတွေရောတရားတစ်ခုစီလောက်ပြောပြပါဘယ်တစ်ချင်းစာသားလေးကြိုက်အများကြီးရှိကိုကြီးဟင်းရစပြောပါလားကိုကြီးဟင်းရစဉ်းစားစဉ်းစားစဉ်းစားဘလပူထွက်လာတာပါအာအဲ့တော့ဂျင်းနေပူဆုံးမယ်ဆိုတဲ့သဘောမျိုးပေါ့နော်ကိုသာအသေးခွဲခဲ့မယ်ဆိုဟုတ်ပါအဲ့လိုခံနေတယ်ဟုတ်ပါဟုတ်ကဲ့နောက်တစ်ယောက်ကျွန်တော်ရဲ့ rap စာသားလေးကဟာလေးပေါ့နော်အပေါ်လေးကိုမေ့ပြောပြောအဲကလေးတို့တခါတလေဒီရလွန်ဆိုလို့ကိုယ်ငိုကြွေးရမယ်အာနောက်တယောက်တော့ပေါ့ငိုကြွေးပါတယ်ညာအပေးတေးကြရတယ်ပေါ့ငိုကြွေးကြရတယ်တေးကြရဝါးကြီးတေးကြရဝါးကြီးဟိုချမ်းကြဖြစ်နိုင်လေအဲ့ဒါဟုတ်ကဲ့ပါအဲ့တော့ဘယ်လိုပြောကျွန်တော်ကသူဆိုထားတဲ့ပိုက်ပဲထင်တယ်ပါလားဟဲ့လေကူပစ်အပြင်းပြင်းလိုက်ရှာပေးရင်းလို့ပြတော့အရင်ကတပြေးတော့တတော်မရစ်တော့ပြတရားလာကူကူကိုပြရပါကြာတတော်နဲ့ရစ်ခံရတာဆိုတော့ဟိုသူကရွေးရင့်နေတာအဲ့စားတဲ့ကျွန်တော်ကြိုက်တာဟုတ်ကဲ့ဘာပါပါလို့ကြိုက်တာအဲ့စားတာဘာလို့ယောက်ျားလေးကများသောအဖြစ်အဲ့လိုရစ်တဲ့လူတွေဆိုမကြိုက်တိတ်မကြိုက်ဘူးအရန်ရစ်လို့တောင်းတာဒါရစ်တာပြန်လာမှရှိတော့အမြခဏခဏရစ်လို့ရှိရင်စိတ်ညစ်လာတော့ဗျတယ်မလားအဲ့တော့ကိုယ်ကရရအဲ့လိုမရစ်တဲ့လူတယောက်မရစ်တဲ့လူတယောက်လိုချင်တော့အဲ့စားစားတော့မသိမိုက်တယ်ဟောမိန်းကလေးတော့မရစ်တဲ့သူရောရှိမရှိပါဘူးရှိပါလားမင်းအဲ့ဆိုမင်းကလေးမဟုတ်ထင်တော့ရအောင်ချိန်ချိန်ဟေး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 ဒီနေ့ဒီညကြီးနေစီအတပြင်းဒီတော့တာဒီမင်းမောင်ဟုတ်လေတငယ်ချင်းတွေမှာပြောတာပါမင်းလေးမဟုတ်ထင်တယ်အဲ့အဲ့ lyric တွေအကုန်လုံးကလည်းတစ်ခုချင်းစီလေးအရင်ချစ်ချာပါတယ် idea လေးကအရင် reality လဲဆန်တယ်အပြင်မှာအဲ့လိုမျိုးဖြစ်နေကြလေပြီးတော့ပြောနေကြလေအဲ့လိုမျိုးဆိုတော့အကုန်လုံးသဘောကျတယ်သူဟာနဲ့သူလေးပဲအရင်သဘောကျကိုဟဲလေးပြတယ်ကနေမိုက်တယ်ဒီချင်းကပေါ့ပါဆိုပြီးတော့အကျိုးတော့ဆင်းပြီးတော့ဟုတ်ကဲ့ပါစိတ်ကြကြတဲ့အချိန်ဒီမှာနားထောင်လိုက်တော့လုံးဝတော့မိုတီဗေးဖြစ်မဲ့တခြင်းလေးဟုတ်တယ်ဟောအခုဆိုရင်ကြည်တိုင်းအရင်အကြတက်တော့မှတော့ဆော့ကြအောင်တော်တယ်သူကြည့်ပြီးကိုထက်တော့မိုက်သေးရနော်အားတကယ်ဟောအဲ့လိုမျိုးလိုက်ဆော့ပေးကြပြည်သက်တွေအများကြီးကျေးဇူးတင်နောက်ပြီးတော့ဟိုဒီညီလေးတွေအားလုံးနဲ့ကလည်းကြည်တခြင်းမတိုင်ခင်เนี่ยဟိုးเนาะအရင်เนี่ยခင်ခင်ခဲ့ကြပါဘောနော် project ကြီးမဖွဲ့စည်းခင်เนี่ยခင်ခဲ့ကြတော့ရှင်เนาะ55လေးနဲ့သွား38လေးလောက်လောက်လိုက်ရှင်အဲ့တော့အရန်ကိုဟိုတကယ်အလုပ်လုပ်လို့ကောင်းလဲပေါ့ဟုတ်ဟုတ်လားဟုတ်တယ်เนาะဟုတ်တယ်ပြန်မေးရသေးရဲ့နှစ်ယောက်တော့အောင်ကြံသေးတယ်စာသားကြိုက်တယ်အကြောင်းပြောတော့ဟုတ်တော့ဆိုတော့ဒီမှာလွတ်လပ်သွားတယ်ပေါ့เนาะfree လေးပေါ့เนาะဒါအဲ့ဆိုချစ်သူချစ်ရမကြိုက်ဘူးပေါ့အဲ့လိုတော့မဟုတ်ဘူးပေါ့ကြိုက်တာပေါ့เนาะဒါပေမဲ့ပြည့်တဲ့အချိန်မှာလွတ်လပ်သွားရတာ feeling တော့အဲစာသားလေးတစ်ခေါက်ကြရပေါ့ဟုတ်ကဲ့ပါဟောလေးအဲဒီထဲမှာကျွန်တော်ဆိုရဲ rap ထဲမှာဆိုရင် lap တွေပွင့်စမ်းနေချမင်းနဲ့ပြတ်မှာ freedom ဆိုနေပြတ်မှာကွာ lap တွေပွင့်လာတယ် sorry ပူကြီးတာရောလားအင်းစမ်းနေချလာတယ်မင်းနဲ့ပြတ်မှာ free နဲ့ကို့ဘဝကြီးအမြဲတခါလေးအချစ်ဆိုလိုအပ်ပေမဲ့တခါလေးလဲအချစ်နဲ့ဝေးရမှာနေရတာပို့ပြီးတော့ freedom ဖြစ်တယ်ဆိုရင်အရသာခံစားမိဘူးအဲ့လိုမျိုးပေါ့ဒါလည်းဟုတ်တာပဲเนาะကဲမတရားချင်းကျွန်တော်ပြောပြပါဦးဟုတ်ပြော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 လိုက်တယ်ဟုတ်တယ်ဒီမှာဟိုဘာပေါ့ဆက်ပြောလို့လူတွေများလို့မိဘူးဆီယာမလို့เนาะခွလို့ပါတတ်မှန်ဆီယာမနဲ့ဆီယာမကိုခွလို့ပါသူရဲများလို့ပါဟုတ်ကဲ့ပါအဲ့တော့အခုဟိုဘာเนาะ TikTok တွေလည်းစောက်တယ် TikTok တွေထဲမှာဆိုလို့ရှိရင်အခုထူးထူးခြားခြားအဲ့လိုကြိုက်တဲ့ TikTok တွေရှိသေးလားထပ်ပြီးတော့အဲချို့ဆိုဟာဟိုလူအဖွဲအဖွဲလိုက်လေးစောရလေးတွေ့ရလေတချို့တယောက်တည်းပေါ့အာဒီကဘာလဲဆိုဟိုကြွယ်လို့ကောင်းတယ်နော်စောနဲ့ပြတ်မှဆန်းနေဖွင့်လာတယ်ဘာညာအဲ့လိုစကားဟိုအိုက်တင်လို့ကောင်းတာပေါ့နော်တချို့အိုက်ဟိုအခုတွေ့ရအဖွဲလိုက်လေးစောရလေးသဘောကျတယ်တချို့ဆိုအားဟိုပို့ပြီးကိတ်လာဆိုကြတယ်နည်းနည်းဝါဝအဲတင်မှာညီလေးတွေကတချို့ဝါတဲ့နေရာလေးအဲ့မှာပြောဆောင်သူကဒါမှမဟုတ်တခုလဲဆိုဒီတချင်းတွေက group လိုက်လေ TikTok မှာလည်း group လိုက်သွားပြီးစောလို့ရတယ်အခုတယောက်တည်းဆိုမှ group လိုက်နော်အဲ့လိုစောရလေးတွေ့ရတယ်ဆို
你们一样扫啊？一样扫，别人别的事情嘛扫不一样嘛，扫那别的在公墓扫忘记啊。啊，我哥来哩，不一定的啵，就别的公墓里嘛对的。啊，我哥我就比较在城里啵，那在城里便宜的，毕竟呢不一定的得是的，了，毕竟呢都要在那个，毕竟城里话老婆不难的是嘛。是啊，我就来来交啵，他来表来，哎，那那乱来，表来乱来啵，就来啵。OK 吧，我就拉嘛啵，那飞的城里那。啊，拉嘛啵，拉，那拉扫路线飞没，变飞没。OK 吧，那如果啊，我特别有美景啊，我那阿龙美好嘛，我说 February 十二年那边，哎，家红嘞，不然在家也地景在 February 十二嘛，巴鲁马嘞，巴鲁马，都是这个 idol 的家红地景嘞，哎罗，我讲啥片不啦？巴鲁说，我猫来扫你秒飞过去，哇，飘哎，好有那路，这么 OK， 啊，你那吧，然后就不能，我说，你飘，你飘，我讲来说，得得龙包嘛，你呢？得得龙，分了单算，你包咩啊？得要龙背他，得要龙照片，龙背他呗，就是慢慢得得黑黑的背他呗，真的是吧？但那就话龙背什么吧，你喏，得啥事的给，敲嘞敲嘞，喏，我等哪个？没了没了吧。OK 吧 ，OK， 哎呦，往里来皮皮吧，我不会在家，哎呀，来地震呢，快把伊撒里嘛，把伊勒呼吸嘞。给，你底下啥东西哟？你底，快把伊撒里嘛，就那呼啊吸没？你 close up 也那不会话哩呼吸没？那边。OK 吧。那上礼拜哩皮皮不还吸过咯？啊，掉了嘛，不啊。还你乌啊 ，double double 嘛。酷酷的队伍，都亲他啦，都搞得蛮好笑不？没笑啊？没笑呗，笑呗咯。哎，好吧，哎，就再来忙你了。兄弟，酷黑。酷队，你的好多年，不跟老男队。酷黑，我干嘛哩呢？对对面嘛，对嘛，对吧？哎，我上礼拜的事情你也听没？对不对？所以呢，那上面的被你讲。得是嘛？明年不是来你？不加吗？哦，你也带不能带嘛？哎呀，买个，对吧 ？OK， 吧。不然在这里抢女人了，打算了，那在这里要不要有吧？然后你带掉掉吧。好了啦。OK。你还能哪？一毛呗，一毛。你还多钱？一毛呗。哥哥，哥哥，巧克力里会有哥哥甜茶吗？你用多一点没事啊。OK 啦，这个路况咯，路云南大姨妈出出这家，我不会在地下毕业来上班去的。我们地下四个云南大姨妈，四个不啦？云南大姨妈属于喏，不会在地下咯，闽南毕业的。云南大姨妈嘛，闽南大姨妈，闽南大姨妈咯，闽南地下来上班的。他们俺们没事没事，有里头俺们没事咯。哎，俺大姨妈啦，俺大姨妈啦，不要进来啦！哈哈哈哈哈！我讲的不要。不要进来啦！俺大姨妈，路会开，地母奶奶要嘛。OK 吗？给阿叔帮你。你帮你，你帮你，我也帮你。嗯，系。阿叔帮你咩？把面咪咪冇嚟。我帮你吧。我话你比较会话咧，你做先啦，好唔好？得得。不啦，等你啊，点解冇嘅？点解冇嘅？咩？吊车依冇嘅？有啲会拉丁冇？有啲会叫我拉丁你啊。OK 吧？阿叔，给胡伯哥，你咩？你咩？ปีนี้มาเราจะมาดูที่เพื่อนในโปรแกรมชิมเนาะอยากคุยดีชิมเราเดินลงไหมถ้าตอนนี้อะไรที่เราอาร์ลูบอ่ะพุ่งจ้องแต่หนามันนะพุ่งจ้องแต่พุ่งจ้องดาวยี่ดาวเหมือนอะไรงั้นดีไปเอายี่ดาวดาวประเภทเบี้ยวเลยมามีอะไรแบบนี้ในแต่งจนจังหวะทุกสิ่งอะไรแล้วตอนนี้มันแต่งอะไรอินดาวิวมีเลยแล้วตอนนี้มันเป็นอะไรสิเลยสุดเพื่อนเราเนี่ยต้องมีพี่ยังเพื่อนในแบบพี่ตั้งมาป่ะเพื่อนในแบบจะรู้พี่ตั้งจ้ามาไปกินพ่อวัวละเดี๋ยววางเดี๋ยววางใหม่เดี๋ยววางใหม่จีนี่มีเปล่าตัวจีนี่มีเปล่าตัวจีงานนั้นด้วยไหมไม่เลยเอาซ้อมจีเนี่ยตัวจีนี่จ้ะทีนี้ทีแรกพี่อะไรไม่เชนซีก็ทั่วลุ่มยาวใช่ไหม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 โอเคป่ะโอเคมองดูอ่ะแม่เดียร์ที่รู้จักละสองเนี่ยยาวูแล้วใช่ไหมล่ะยาวูอะไรแม่เดียร์เป็นอะไรได้เลยบ่นี่ตอนนี้เราดีชิดเดียประเดี๋ยวเดียวมีอะไรปีอะไรมีอะไรอยากรู้เลยชิดเดียวประเดี๋ยวไม่ปีอะไรชิดเดียวประเดี๋ยวเดียวเป็นชิดเดียวชิดเดียวดูเปล่าเว้ยมีอะไรมีอะไรแบบชิดเดียวตัวเนี้ยมีอะไรปีจ้าชิดเดียวสุดตะกั่วตะกั่วโอเคป่ะคุยอ่ะส่วนน้องแค่ซีซันนี้ไปดูเลยอ๋อบางคนที่เจอได้เลยโอ้ยไม่เอาไม่เอาติงกูเลยประเดี๋ยวเราจะยูยูชิมาเว้ยคาร์ลิงก็เย็นที่เดียวเรายินดีได้ไหมบุ๋นเนาะทีนี้ก็เราคุยเลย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 ทีนี้ก็เราจะเนาะเดี๋ยวตั้งไงจีนตั้งไงจีนชิดตั้งไงจีนนี่เนี่ยเป็นเนี่ยจะเนาะไม่สวยบุ๋นอภิมาชิดคุริยาตั้งไงจีนนี่อภิมาเป็นคุยเลยคุยเลยเต้าจ้าสาจ้าไปบ้านเต้าจ้า
ပါတီတက်ဖို့ဆီရှင်ရင်းနဲ့ဘလန်းလေးကိုလည်းသွားနေရပါပဲပါပါတီရောဘလန်းလေးဟုတ်မဟုတ်ကျွန်တော်စီစဉ်စားရေးစီစဉ်စားကတည်းကညမဲ့ဆိုပျောက်သွားတယ်ဟုတ်လားဒါပေမဲ့ Valentine Day ဆီကများတော့အဖြစ်ကျွန်တော်တို့ဟိုအရင်တော့ဆိုရင်ပေါ့နော် Valentine Day project game တိုင်ငယ်တော့ဆိုတော့ Valentine Day ရောက်ပြီဆိုလို့ရှိရင်အဲ့လိုချုံပြက်လေးပါစားချင်တော့ဒီမားတွေအားကြတယ်ရရှိအဲ့ project ကြီးစားဖြစ်ပြီးတည်းကစားပြီးတော့ကျွန်တော်တို့ရဲ့ gamble တွေချစ်စရာကောင်းတဲ့ gamble တွေအကြောင်းဘယ်တော့မှအမျိုး chocolate စားချင်တယ်ဆိုတာမဖြစ်တော့အမြဲတမ်း chocolate တွေအများကြီးရတယ်ပြီးတော့ရှိရင်လက်ဆောင်တွေလည်းအများကြီးပဲသူတို့မပေးပါနဲ့မပေးပါနဲ့လို့ပြောယူတယ်ဆိုတော့သူတို့ရှိနေတဲ့အတွက်ကျွန်တော်တို့ကပျော်ရတယ်အမျိုးအမတရားလေးတွေသူတို့ရဲ့ handmade လေးတွေဗီဒီယိုအမတရားဆိုတော့အကိုတွေလက်ဆောင်ပေးကြပါဘာလို့ဟုတ်ကဲ့ပါ gamble တွေအမတရားအများကြီးပေးတော့ chocolate တွေဆိုလည်းဒါအများကြီးစားရနော်ချစ်ချစ်တွေမရှိဘူးစားရအရင်မိုက်တိုင်းမရှိဘူးကျိုးကပါပြီးတော့ဟုတ်ကဲ့ပါအဲ့ဒီထက်မှလေအခြေအကံအကောင်းဆုံးသူလို့ပြောရမယ်ဆိုရင်အကိုပဲဘယ်သူလဲဟိုမှာအဝါလေးကလည်းညာနှမျိုးထောင်တယ်ဟုတ်ကဲ့ကျော်စားတယ်အင်တော်ရင်ကံကောင်းတာအင်တော်ရင်ကံကောင်းတယ်အကိုကကြတော့အခြေအကံအကောင်းဆုံးဒီကြတော့အကိုထက်ဘူးအခြေအကံကောင်းကြတယ်ဟုတ်လားဘာဖြစ်လဲဘာဖြစ်လဲအကိုအမြင်ဘာဖြစ်လဲအကိုကအဲ့လိုစားကြိုက်ပြီးညားပါတော့တခါအဲ့တော့ခြေအကံကောင်းတော့အများဖြစ်နေတာဟမ်ဟုတ်ကဲ့အဲ့လိုမပါဘူးဘာဘာအကုန်ကံကောင်းကြပါတော့ဒီမှာအခြေအကံမကောင်းတဲ့လူရှိပါခဏရည်စရာမောစရာပေါ့ဟုတ်ပါတယ်ပြောပါအဓိကပြောင်းစားပြောင်းပြောင်းစားပြောင်းစားကံကောင်းပါကံကောင်းပါအားလုံးလည်းကံကောင်းပါမှန်တယ်ပျော်လို့ဆိုအခုဓာတ်ရည်နဲ့ထိုးနောက်လည်းပြောင်းစားတယ်တကယ်ပါပါဆိုကိုချစ်တဲ့သူနဲ့နော်ကိုချစ်တဲ့သူနဲ့ကိုပိုင်ဆိုင်ခွင့်ရတယ်လောကကြီးမှာပျော်စရာကောင်းလောက်သူရှိ ਉ မလားဟုတ်တယ်ပြောပြီဟေးဟေးပြောစရာအခုကျောပါလေအရာရည်ပဲအရှိုးရည်ပဲဟုတ်ပါရောရေတော့ကိုကိုကဘောလုံးမို့တာအရင်ကြော်နော်ညှောက်သွားလိုက်ပုတ်ချလိုက်ပုတ်လိုက်ပုတ်ချလိုက်တယ်ဘောလုံးကလည်းအမဘာလို့မသိနေတော့ဓာတ်ကန်ရင်လည်းပြန်ချလိုက်တော်ကြီးချောင်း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 ပါလေညောလာချီကန်ရန်ကန်ကောင်းပါလားဟောမျိုးမျိုးတော့ဆိုတော့နောက်လိုက်တာပြန်ချရအောင်ဟုတ်ကဲ့ပါအဲ့တော့အစည်းကန်ကောင်းတယ်ဆိုတော့အခုတစ်ချင်းလေးပေါ့နော်ဟိုကြည်နူးစရာတစ်ချင်းလေးနဲ့များပရိသတ်ကြီးမပြောကြည့်ဘူးလားခဏနော်ခုနဆောင်းနဲ့ပြတ်သွားတာဆောင်းနဲ့ပြတ်သွားပြီဆိုတော့ဘာသူက story လေးပေါ့နော်ဟုတ်ပြတ်သွားပြီးတော့လမ်းမှာပြန်တွေ့တဲ့အခါပြန်ချော့ပြန်ချော့မယ်ပေါ့ပြောင်းထားမယ်ပြောင်းထားမယ်အလေယောက်ျားလေးတွေဘယ်လောက်ထိမေတ္တာခင်းလာကြီးမားလဲဟုတ်ချင်းတက်တက်ကြာတက်တက်ကြာနော်ဟုတ်ကဲ့ပါနားစင်ပါမယ်နော်အခုအစခိုင်းကျုပ်ဟုတ်ကဲ့ပါပြိတ္တနေနဲ့စောင့်ကြည့်ဟုတ်ပြီဟုတ်ပြီဟုတ်ကဲ့ပါကဲပါချင်းဆိုအော်နောင်းနေနောင်းနေညီလေးဝါအလုံးအခုချိန်ကစပြီးတော့ ready ဝါလို့ရပါပြီจโลลัมมามาเปลี่ยนสงจาเตะคาขอบาเปียวบาโนเซปาตะคาลีเย็นเบเตเปเปลาเกบาเปียวอาทาเมเซชาบาชินไนมันตีบะเมมิงโกคูทีชินนี่เดแกมาชินไนมันตีบะเมมิยันนวยถွေมูโลเดกาลิมามีดาตะลงแพเซเมียนิสัยเทกามงผิดไลดาลาจอโลแลมมามาเปลี่ยนสงจาเตคาคอบาเปียวบาโนเซปาThe cuddly gym bate, lip your lageva, pure arm, time is say chava. Kudole, tujene, chadu, tay by life, be day, a teacher lay, a ten nage, man in a coach, chavi be.စမပြေတော့တဲ့ခါပြန်ပြီးလက်ခံပါကုတတိငါမင်းမမင်းပါလားတော်လို့လဲမမဆိုကြရဲ့ခါပါပြောပါတခါလေးရင်ဘက်တဲ့ဝင်ပြန်လာခဲ့ပါပြောအောင်ထားမယ်စိတ်ချပါHmm.
Suddenly, mommy, down the long pass, me out. Could But all mama, then so jarreta. Cova, piova, no sepa. The cottage in bed, if you like, give up your arm. Tame, say chava. Cova, piova, no sepa. Your arm. Tame, say chava. อ่าแชมป์เปี้ยนทาไว้ดิยังจ้าอยู่ทาไว้บ่ทาไว้บ่กองซ้อมนี่แล้วกองซ้อมเอาแน่บ่น้าน้าปี้เหรอน้าป่ายนี่น้าป่ายจ้าเลยสิจริงๆก็ไม่ได้จ้ะยังทุจ้าเลยอ่าซอนอตบิ้วเปียวทาไว้ปี้เปลี่ยนเพ็ดบ่บ่เปลี่ยนเปียวเปียวทาไว้เสยจ้าปี้นินเตมาเอ็มเลยโอเคจริงๆเคยยังไม่ได้นินเตมาเอ็มจ้าจ้าจ้าเสยเสยเด้มาสิแท้นะขึ้นไหนเลยขึ้นไหนอะไรลูกก็สิเนาะตะใส่เลยขึ้นไหน แต่แกใส่ได้มาสิแท้นะขึ้นไหนเลยขึ้นไหนอะไรลูกก็สิเนาะตะใส่นี่ฤทธิ์นี่จ้ะเนาะอ่ะมาตู้เนี่ยตะชิ้นตะชิ้นกางกางเสียยังไม่ได้อะกูตะชิ้นใต้เจลีนี่ปีนี่อะกูตะชิ้นใต้เจลีนี่ยังทุเสร็จแล้วไม่รู้เลยอะปะทุชิ้นน่ะอะกูชิ้นน่ะเลยอีบ่อีบ่อกูสิกูไม่รู้ไอเดียนี่ถั่วละไอ้เฉยจ้ะเลยสิอะไอ้ใหญ่รู้แล้วซะเอ้ามันเนาะคณะโหลตังเงินจีนนี่ด้วยคันซ้าไปยี้ไปแล้วอ๋อกูคันซ้าจังเนี่ยห
ญาด้วยกูรอเออลุงเงลุงเงด้วยกูรอโปรเจกต์กี่ป่ะเนาะคุณน่ะดีโปรเจกต์กี่ด้วยเปลี่ยนลาโอเคป่ะปิองท้องไปเฉยๆป่ะทะชินนี่อ่ะจีรู้เสียเลยป่ะอะแล้วคันจูรู้อะคูเลยปริเทศจีโอเนเนนี่ตรุมีเมฆงนี้ดิโอผัดผ่าไปจังแล้วตรุมีทายมีคนน่ะอายคุณน่ะแลเมฆก็มีนี่จ๋าแล้วคันจูอ่ะสกาပြောไล่อารมณ์เนี่ยปิองเนี่ยเสียตรุก็ไม่เห็นจ๋าอ๋อบ่คอมเมนต์นี่จ่อตัวให้สิ่งชูกว่าเนเนาะลูกอะแล้วคันจูอะคูปริเทศนี่เมฆทายเมฆงนี่ซะไปแล้วเมฆไปป่ะเนาะมีทายอายเว้ยยะดีอ่ะซะมีทายเลยผัดผ่าไปมั้ยเนาะอู้หีโอมีจินน่ะเด้โคเรียตัวโคเรียตัวเนาะเล็กกว่าบ่ผิดตาเลยเด้ကိုခင်နိုင်တဲ့ live plan တွေကမေးတာတဲ့ခေတ်ခါမှာ तू မတွေ့တာမတွေ့ပါဘူးထင်တယ်တဲ့ပြောပြပေးပါအောင်တဲ့အာကျွန်တော် Korea training မှာတော့ training အကြောင်းရောပင်ပန်းတာရောပြီးပါလို့ရှင်ဘာလဲမျိုးရစ်စတိုက်စတိုက်ပင်ပန်းတာကိုကျွန်တော်ရဲ့ leg ကဒဏ်ရာဟောင်းလေးရှိထားတော့အဲ့ဒါ joint dislocate ပေါ့ joint dislocate အဲ့လို shoulder ဒီပခုံးကဒီစုံကလွဲသွားပါဘောနော်ဒါပေမဲ့သူ့ရဲ့စုံပြုတ်သွားပါဘောလမ်းမောင်းစုံပြုတ်သွားโอเคป่ะไปผิดตัวอ่ะกูก็ลงมาเปลี่ยนพี่တော့ครูก็ตัดตาล่ะว่ะเนเน่ๆတော့เฉ็ดๆจ้ะเป็นมั้นเฉิงจ้ะเนาะว่ะเนเน่ก็ไก่ตาเลยสิเนาะโอเคเนาะเตชาต้องตัดจี้อ่ะဆိုတော့ရှင်ဒါအသက်ရွယ်ရစကားပြောလိုက်တော့ရအောင်เนาะစာရစကားပြောလာလို့ပြောရဲပြောနေโอเคอ่ะไอ้กูเรียกตอนเราอาจารย์นี่แหละโหปริเทศยอมมีค่าชื่อเนี่ยโหไอไอคอนอภัยเนี่ยป่ะเนาะตีเกเรไอ้อาจารย์อภัยเนี่ยนี่ก็เปลี่ยนพี่ก็เปลี่ยนไปเลยจ้ะลงอ่ะอีเมลทุกคู่เลยเว้ยใช่ตรุไม่ติดจริงเลยพอตัวมันไม่ได้จริงอ่ะบ๊อบบี้ปูแจกๆเหมือนกันเนาะบ๊อบบี้แจกๆเลยตรงนี้เออล่ะคือเฉยๆมาเปล่าลงอ่ะสร้างเราตื้อเราเนี่ยป่ะเนาะเอาเฉยมะล่ะป่ะเนาะแต่แม้ตื้อกระเดะอ่ะตรุก็นี่สะเนี่ยก็ลงมาแฮปปี้เลยไอ้โหนึกเสียจ้ะอ่ะอัญญาเสียแล้วลงมาแบบนึกเสียจ้ะเลยมีคลาสทะคินเนี่ยไอ้โหญูပြောစစစံပေးပါအဲ့ဒီမှာကိုရောင်အချင်းဟာသူကတော့ဘာဖြစ် wall star ဖြစ်နေပြီမဲ့လေပြန်မှာအဲ့လိုဖိုလိုမျိုးငါဘာဆိုရဲဟာမျိုးမရှိဘူးဗျာအာပြီးတော့ကျွန်တော်ကနှုတ်ဆက်လိုက်ကြရဲဟာကျွန်တော်မြန်မာကဘာဆိုအော်ဟုတ်လားမြန်မာလားဘာဖြစ်နှုတ်ဆက်ကြရဲအမဇပုန်နေရိုက်ကြရဲပေါ့နော်အမတော့ကျွန်တော်ပြောလိုက်ပါသေးတယ်အဲ့ဟာအခွင့်အခါရှိလို့ရှိရင်မြန်မာကိုလာခဲ့ပါလို့ဘာလို့လဲဆိုမြန်မာမှာလည်း icon fan တွေအများကြီးရဲ့ပြန်မှာဆိုတော့သူတို့တော့ဖိတ်တော့ဖိတ်ခဲ့လိုက်တယ်လောကကိုရန်ချိန်တဲ့ဒီ mute band တစ်ခုနဲ့ကိုရန်သဘောကျတဲ့ဘယ်နဲ့အဲ့လိုမျိုးတွေ့ခွင့်ရဆိုတာစကားပြောခဲ့ရဆိုတာအရန်ကမအိမ်မက်လို့ပဲနော်ဆိုတော့ပြီးတော့ဘာပြောပြောမြန်မာတွေအကုန်လုံးက icon ချစ်တယ်မြန်မာတွေကအကုန်လုံးအားပေးရလို့အဲ့လိုပြောခွင့်ရလိုက်တာကိုယ့်ကိုအကျဉ်းနဲ့တော့ဟုတ်ကဲ့ပါ icon ဖွဲထဲမှာ bi ကိုကြိုက်တယ်ဟိုဟာပါနော် bi ကမရှိတော့ဆိုစိတ်မကောင်းဘူးအဲ့ဒီပုံစံဟုတ်ကဲ့ပါတွေ့ရတဲ့အခါယင်းဒီခုံနေမှာပဲနော်စတွေ့ရအောင်လို့ဆိုတော့ဟုတ်တွေ့ရတဲ့အချိန်မပြောနဲ့ကျွန်တော်တွေ့ခွင့်ရမယ်လို့ကြားလိုက်ခဲတော့တင်းတင်းတင်းနေခုံဟာဟောတွေ့ရမယ်ဆိုပြီးအဲ့ဒါတော့ဆောင်းနေပြောတာအဲ့လိုမျိုးဟုတ်ကဲ့ပါမတရားဆောင်နေဟာရန်ရန်အင်လိုင်းမှာဆောင်းနေပါတိချာနားထောင်နေရတော့နားထောင်နေရနေပြီဟုတ်ကဲ့ပါဒါပေမဲ့မိကုန်းနေရှိသေးတဲ့ခံစားချက်ကအများကြီးပဲအမ်
ကိုကျန်းနဲ့ကိုကိုတော့နည်းတယ်14ရက်နေ့မှာချောကလက်ပေးရမယ်သူကရှိလားတဲ့မရှိရင်ဒီကောက်ပိုင်ရှင်ပေးမယ်တဲ့တဲတဲမှာပြောတာဟာပေးရမယ်လူပေးရဖို့ပေးဖို့လားလက်ခံပါလား14ရက်နေ့မှာချောကလက်ပေးရမယ်သူရှိလားတဲ့အဲ तू မေးထားတော့အဲ့လိုမျိုးဒါပေမဲ့ तू မေးခြင်းတဲ့အတိတ်ပဲခိုင်းဆိုထင်တာတော့ရဖို့ရှိလားပေါ့အဲ့လိုပြောတာပဲမရှိလို့ရှင်ပေးမယ်တဲ့သူကမပေးပါနဲ့အခုလိုပြောတာနဲ့ဆိုတော့ရင်ထဲမှာတော်တော်လေးချိုသွားပါပြီဆိုတော့အယုတ်တွေပဲပေးပါအခုယုတ်တွေပဲပေးယုတ်တွေပဲပေးပါဟုတ်ရတယ်တိတိပြန်ရောင်းစားရတယ်ဟုတ်လားတိုင်းမှာတိုင်းမှာဟုတ်ပါမယ်ရုပ်ဆိုင်နဲ့ချိန်တာတိုင်းဆိုင်နဲ့ချိန်တာဟုတ်ကဲ့ပါနောက်တယောက်မေးထားတာလေးကလေ तू နှင်းနှင်းတလားအကောင့်ပါရှင် तू မေးထားတာလေးကချစ်ဖို့ကောင်းလေးလေးလေးနဲ့ဟုတ်နည်းအောင်ဖတ်ပြလိုက်ပါလားလေးလေးလေးနဲ့အခုလိုမေးခွင့်ရလို့ကျေးဇူးတင်ပါတယ်အကိုတို့တဲ့ပျော်လဲပျော်ပါလေတဲ့ပထမဆုံးမေးချင်တာကလက်တလောမြို့ပညာလှူရှားမှုအကိုတို့အခု2021မှာကြုံတွေ့ခဲ့ရတဲ့အခက်အခဲလေးကိုဖြေပေးပါနော်တဲ့အကိုတို့ဘလောက်ထိတန်ဖိုးထားချစ်တယ်ဆိုတာလည်းအကိုတို့သိစေချင်ပါတယ်တဲ့ဒီအတော်အတွင်းအကိုတို့ဘလောက်အကိုတို့ဘလောက်ထိပင်ပန်းခဲ့တယ်ဘလောက်အခက်အခဲကြီးကြုံတွေ့ခဲ့ရဆိုတာညီမတို့သိတာမို့လို့အားတင်းထားပါနော်တဲ့ FIFA 14မှာဘာလို့လှုပ်ဖို့ရှိသေးလဲတဲ့ Project ရဲ့အဖွဲ့အကိုတို့ကိုအမြဲထောက်ရအားပေးနေပါမယ်အကိုတို့တစ်ဖွဲ့လုံးအမြဲအားပေးနေရာကိုမြင်ချင်ပါတယ်အော်အကူရတစ်ဖက်လုံးအမြင်ပြုံးနေရအောင်မြင်ချင်ပါလေ project key ကိုချစ်တဲ့ fan girl လေးပါ I love you project key နင်းလေးမိထားလားစာကြောင်ရေးနေရတာရှိပဲပိချာလေးရေးတာတော့သူကသူမိထားတာလက်တလုံးနှုတ်ပြန်လှူရှာမှုအကူရတွေ့ကြတဲ့အခက်ခဲလေးပြီးတော့လို့ရှိရင်ဟိုနောက်ထပ်ဟိုဆိုတော့ဆက်လေးမှာမလုပ်မလဲပေါ့နော်ဟုတ်ပါဟုတ်ကဲ့ဖေဖာဆက်လေးကတော့ဖြေပြီးသွားပြီလက်တလုံးလှူရှာမှုရယ်အကူကြုံတွေ့ရအခက်ခဲလေးအခက်ခဲတွေဖြစ်လာကြုံတွေ့လာဘယ်လိုကြော်လာလဲဆိုတာလေးရေပေါ့နော်အရေးလေးနဲ့ရေးတာနော်လို့ဆိုတဲ့ကျွန်တော်တို့ project ကြီးရဲ့ plan ကတော့ထုံးစံတိုင်းပဲပေါ့ကျွန်တော်တို့အမြဲလို့အဲ့လိုပြောပြောပြီးမပြောတလွဲလောက်တာလေပြောပြီးတလွဲလောက်တာဒီမျိုးပြောလိုက်ရင်နောက်တခြားမျိုးဖြစ်သွားတယ်အဲ့ပြောတာထက်စားလို့ကျွန်တော်တို့ကကျွန်တော်တို့ကလုံးဝတင်ချပြီး confirm ပြီးဆိုမှအဲ့လို surprise နေနေပေါ့ဒိုင်းကလေးဆိုလို့ချပြတာချပြတာကိုပို့ပြီးအားတန်တော့ဟောအဲ့တော့အလုံးပဲစောင့်ကြည့်ပြပါဒါပေမဲ့ကြိတ်တရားခေါ်တော့ဒီ2021ထဲမှာ project ကြီးအနေနဲ့တခုတော့ထပ်ပြစရာအများကြီးပါသေးရဲ့ဟုတ်ကဲ့ပါအဲ့တော့သူမိထားသေးရင်တော့2021မှာကျုံရတဲ့အခက်အခဲလေးတွေရှိတဲ့အခါမှာတဲ့အာဘယ်လိုမျိုးကြော်လာခဲ့လဲပေါ့နော်ဘယ်လိုကိုအဖွဲ့တင်းဝော်လေးနေဘယ်လိုမျိုးဖြတ်တန်းခဲ့လဲဒီကာလလေးကိုပြောပြပေးပါလားတရား2021ကတော့ကျွန်တော်တို့ပဲခက်ခဲကြုံကြမှာပေါ့လေအကုန်လုံးကျွန်တော်တို့တနိုင်ငံလုံးဟိုတကဘာလုံးစီးပွားရေးအကျက်တဲလူမျိုးရေးအကျက်တဲအများကြီးတိုင်းပန်ဒမစ်ကြောင့်ကြုံရပါတော့အဲ့တော့ကိုတွေလည်းဒီလိုခက်ခဲကြုံလာပုံမှာမူဒီတော့ဟိုစိတ်ညစ်နေလဲပိုပဲလေအဲ့တော့မလုပ်ရမလဲအဖွဲ့နဲ့တိုင်မယ်လေပြီးတော့ရှင်ကိုကကိုလှုပ်ရှားရှိရလေးလုပ်မယ်ပုံမှန် practice လေးတွေကိုလှုပ်ရှားရှိရအမှုညာလေးဆက်လက်ဖန်တီးထားမယ်ပေါ့နော်ဒါကလောကရာဘာဖြစ်ဖြစ်လေဒါကိုလှုပ်ရမှအရာလုပ်နေရမှာပဲအဲ့တော့ကိုတယောက်တည်းဖြစ်နေရမဟုတ်ဘူးအားလုံးလည်းဒီမျိုးဖြစ်နေရဆိုတော့အားမငယ်ပါနဲ့စိတ်ညစ်ပါနဲ့ပေါ့နော်ဒါအဆိုပြင်အကောင်းလေးလာမှာပဲလေဟုတ်ပါတယ်နော်အဲ့တော့2020တော့လည်းဒါရှိခင်မှာပဲအခက်အခဲမျိုးစုံတကယ်လို့အဖွဲ့ရရတရားဥပဒေအလိုစိတ်အားငယ်ပဲတခုခုစိတ်တက်ထိခိုက်စရာကြုံရပြီဆိုလို့ရှိရင်အဖွဲ့သားတွေဘယ်လိုအားပေးကြလဲ?ရှင်ခွင်းနဲ့ကောက်ထည့်လိုက်ဟုတ်ပါဘူးကျန်ပြီကျန်ပြီကောက်ထည့်နေတယ်ငွေပေါ်နဲ့ကွာငါဖြစ်နေတယ် तू ပြောတယ်လေငွေချော့တယ်တဲ့ဖတ်အချင်းလေးကလည်းမိန်းမနဲ့ကွန်တက်ဆင်းခဲ့မှာနော်ဟာကိုချော့ပေးလိမ့်မယ်ဝိုင်းအများကြီးအများကြီးပဲဟုတ်ကဲ့ပါအဲ့တော့ဒါတို့အဖွဲ့အကြောင်းလေးပေါ့နော်နောက်ရှိသေးတယ်အာတို့မေးထားတာပေါ့နော်အာဒေါ်စုကပြောထားတာ PK ကအကိုရေရောကိုဟဲလေးကိုအားပေးနေပါတယ်တဲ့အာပြီးတော့အကိုအတန်လေးလည်းချိုရယ်ပေါ့နော်တစ်ချိန်လေးနားထောင်ရတဲ့ခါမှာအတန်ချိုချိုလေးနဲ့ပြီးတော့မေးသေးတယ်ကိုပိုးချက်ပဲတော့ရည်စားထားမှလည်းအဲ့သူမေးရအောင်နော်ခိုင်သူမေးရအောင်ပါလာလာမေးနေပါနဲ့လို့အဲ့မေးကုန်းကဘယ်တော့မှလည်းရအောင်ဘယ်တော့မှလည်းဖြေထွက်လာအောင်မေးပါနဲ့ဘယ်တော့မှရအောင်ပါဖြစ်လို့လဲဟမ်ဖြစ်လို့လဲတဲ့ဒီမကြီးအားရန်ကောင်းလို့ရေမမချူတော့ဒီမချူအဲ့ဒါလည်းပြောတယ်တလားဒီမှာပြောထားရှိရေမိုးတူစာပြောထားတာအာဟိုဟာနောက်ပြီးတော့စောင်းနေဆိုလို့ရှိရင်အကိုရေးတဲ့ရေပုံမှန်ချိုးရလားတဲ့အဲပြီးလို့ရှိရင်ဗာလဲသူမေးထားတာကဈေးဘက်ငါတဲ့ဘယ်နှစ်ရောက်မှလဲတဲ့အလှပဲပြနေမမဟုတ်လားတဲ့ဘာလို့ပြောရလဲဈေးဘက်ခဲတော့ဩဟလာပြီးတော့နောက်ပိုင်းစောင်းနေပါဆိုတော့အကိုကရေပုံမှန်ချိုးရလား February 14ကျရင်လဲတဲ့အကိုနဲ့ဦးကြီးလက်ထက်မှလာတဲ့ညီမတို့ပေးစားရမှာလားတဲ့သူချင်းချောက်လိုက်ပြီးလက်ထက်မှလာပေးစားရမှာလားနောက်ခုရက်တခုယူရဲတဲ့ငါပြစ်ကြည့်ပြီးလို့ရှိရင်လည်း show way လောက်ဖို့ရှိလားတဲ့ကိုပြပြီးတော့လို့ရှိရင်ပေါ့ show way လောက်ဖို့ရှိလားတဲ့အရင်ချစ်ပါရဲ့တဲ့အကုန်လုံးပြောရတယ်ကဲယူလိုက်တော့နော်သူပေးစားရမလားတဲ့လက်ထက်မှလာတဲ့ပေးစားလိုက်ပါလို့ကိုရီးယားမှလည်းလေ
ဒီပဲကြည့်ကြအောင်ဖြည့်ပြောင်းပါတော့တမင်းကောင်နည်းနည်းအကျဲ့ရသွားတယ်နှစ်ခုလုံးတော့သူတို့ဘာဖြည့်ရမှာမသိဘူးဘုရားတော့ပတ်သက်ချက်လေနောက်မိသားရှိသေးတယ်ဆန်းဆန်းမော်မိသားလားကိုငယ်နဲ့ကိုကြီးရဲ့ရေမက်ကတက်တူးထူထားတဲ့မွေးနေ့လေးတွေကိုဖြည့်ပေးပါတဲ့ဟာကဲမွေးနေ့ကဒါကျွန်တော်တို့မိသားစုမိသားစုဝင်နေအားလုံးရဲ့ဝင်နေထူတာပါဝင်နေတိတ်လေးတွေထူတာပါမိပါမှာဆိုမိပါမှာလောမိုင်းနေတယ်ကိုတော်မဖက်တယ်ဘူးလောမိုင်းနေလို့ရတာဒီကတော့ကျွန်တော်တို့ကျွန်တော်ကတက်တူးထူတာရှိရပြကျွန်တော်တို့ခန္ဓာကိုယ်မထူတဲ့တက်တူးတွေကကျွန်တော်ဘဝအတွက်အလုံးဝအမှတ်တိုင်နေနဲ့အမ်ဘာထာဝရတရှိနေမဲ့အရာအမှတ်တရရှိတယ်အမှတ်တရတွေကိုတက်တူးထူတာများတယ်ဟိုတာမန်မျိုးပုံစံမျိုးထူတာမဟုတ်ဘူးပဲအဲ့လိုအမှတ်တရတွေပဲထူတာဖြစ်တဲ့အတွက်ကျွန်တော်ရတက်တူးတွေဆိုရင်လည်းဘယ်လိုအမှတ်တရတိတ်တယ်တက်တီတွေပါတက်တယ်ခွဲတွေပါဆိုတော့အဲ့လိုထူတာတိုင်းပါဟုတ်လားအမေမိသားသူတို့ထိုးစီခြင်းနဲ့နာမည်လေးပြောနေတယ်ဟုတ်ကဲ့အာနောက်ပြောထားသေးရဲ့ဝင်းလာပြောထားတာကိုတော်ရတဲ့အရင်ကလိုမိတ်ကက်တွေလေးပြောကမ္ဘာမှာတော့ပြေးနေတော့သူမေးရနော်အခုပဲဖုန်းယူပြီးတော့ဘလော့လိုက်တော့မယ်သမီးနဲ့လည်းအဲ့လိုမကြိုက်ဘူးနော်အခုတော့မကြိုက်ဘူးနော်အဲ့ဒါပဲအခုတော့အလုံးအရင်ချစ်ပါတယ်တဲ့သူကပြောသွားတယ်အာပြီးတော့ရှိသေးတယ်အဲ့ဒီမိကုန်းပိုင်ရှင်ရလေးဒီလားဘာလို့လဲဆိုတော့ तू ကဒီမိကုန်းကိုဖတ်ပေးပါတယ်ဘာလို့ဆိုတော့ तू ကဖတ်လို့ရှင်ပါဆိုလားဆူတောင်းစကားပါတယ်အဲ့ဒါကြောင့်ခိုင်ချိုဖတ်တာနော်ဆူတောင်းကထိပေါက်ပါသေးဆိုလားပဲအဲ့ဒါကြောင့်ဖတ်တာပေါက်ပေါက်အောင်လို့သိချင်လားလေးမေးချင်ပါတယ်တဲ့အာနီအိုဖေဗိုင်ဆယ်လေးအကြောင်းနေမေးထားတာပြောပြီးသွားပြီနော်အော်ပြီးတော့ဘာတွေပဲဖြစ်ဖြစ်ပါတဲ့အကိုတို့ဘက်မှာဂမ်းလေးတွေကအများနဲ့ရှိမယ်တဲ့အများနဲ့ကာကွယ်ပေးသွားမယ်တဲ့ကိုပီကြီးပြီးသွားလို့ရှင်အကိုတို့အားလုံးမြင်းချက်မျိုးကိုလာစီခြင်းနဲ့တဲ့မြင်းချက်မျိုးလာခဲ့ပါတဲ့ကဲအဲ့တော့အားလုံးကသူကချစ်ပါတယ်ဆိုတဲ့အကြောင်းလေးအရှိယူထားတော့တို့မဖတ်ပြရင်အရှိယူပဲဒါပေမဲ့ဆယ်လေးဖေဗိုင်ဆယ်လေးအကြောင်းလည်းမေးတယ်ပေါ့နော်အဲ့ဒါတော့ဖြေပြီးသွားပြီဆိုတော့ပြောပြတော့မြင်းချက်လာလေးပါတဲ့ကဲမြင်းလည်းပါမယ်လာတော့ကြောက်လို့မြင်းနေပါဟုတ်ပါပြီမြင်းကြံနေပါလေလာနေခြင်းနဲ့ပြီးတခြားမြို့တွေကျွန်တော်တို့ project ကမရောက်ဘူးတဲ့မြို့တွေလည်းအများကြီးလာနေခြင်းပါတယ်ကိုဗစ်ပြီးသွားရင်နောက်ထပ်မရောက်သေးတဲ့နေ့တွေလည်းဖြိုပြေပွဲတွေလာလုပ်နိုင်အောင်ကျွန်တော်ကြိုးစားပါမယ်ဟုတ်တယ်အနေနဲ့အရရကနေပြီးတော့အားပေးတဲ့ game တွေအကုန်လုံးလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်စိတ်ကြောက်ရှိတယ်ဟုတ်တယ်ကိုယ်သွားရင်လည်းကျွန်တော်တို့ခေါ်ဦးတော့ခေါ်ပြီးဆောင်းနဲ့ဝိုင်းပြတ်ကြဆောင်းနဲ့ဝိုင်းပြတ်လို့ရှိဆုံးโอเคပါအဲ့တော့ဒီမိကုန်းနေတော့ခုနအများကြီးပဲခိုင်ချိုဖတ်ပြပြီးသွားပြီเนาะဟောမင်းနေကြတော့မယ်အများကြီးဒါမှမဟုတ်လေခိုင်ချိုတို့ကအချိန်လေးလေးရှိသေးတာဖြစ်တဲ့အတွက်ဟိုတချို့မိကုန်းလေးတွေကြော်လိုက်ရရင်စိတ်မဆိုးပါနဲ့เนาะအဲ့တော့ပြိသက်ကြီးကိုပြောချင်တဲ့စကားအမှတ်တရလေးတွေရှိအောင်မလားလို့အကိုကရင်စပြောမှာဟုတ်အမှတ်တရလေးပြောပြပေးပါအဓိကတော့ဒီကျွန်တော်တို့ကြိုးစားဖန်တီးတဲ့တချင်းလေးကိုအားလုံးအားကြိုက်နှစ်သက်ကြတယ်ပျော်ကြတယ်ဟိုအချိန်ထားပါတော့ဒီတချင်းလေးက3မိနစ်ဆို3မိနစ်အတာအတွင်းမှာရေရပြုံးကစီတဲမှာပျော်ရွှင်ရရန်ကျင်နေပါတယ်စူးစားကြုံနေပါတယ်နောက်ထပ်လည်းတချင်းတွေအများကြီးဖန်တီးပါအောင်မယ်ပြည်သက်တွေလည်းเนาะအားလုံးပို့ပြီးကျမ်းမှာချမ်းသာလို့ပို့ပြီးမှဲ့နိုင်ပါစေကြာခင် project ကြီးကညီလေးလည်းသူတို့တချင်းတွေထွက်လာပါအောင်မယ်အမှုပြန်လှူရှောင်းလို့အများကြီးလှုပ်ပါအောင်မယ်เนาะပို့ပြီးမှဲ့ပါအောင်ဟုတ်ကဲ့ပါအခုအဒီ AMTV လေးဆို viewer เนาะ million ကျော်သွားပြီเนาะအခု 2.5 million များလို့တခြားသော page တွေကတင်တာနဲ့ဆိုရင်ကိုတို့မရှိဘူးဆိုရင်7 million လောက်ရှိလောက်ပြီအားလုံးပေါင်းလိုက်မယ်ဆိုရင်တော့ဟုတ်ကဲ့ပါဒီနေ့ကအပျော်လေးတော့ပြောပြပေးပါဦးကြည့်ရတူလည်းအများကြီးပဲအားပေးရတူလည်းအများကြီးပဲအဲ့ဒါကိုတော့နာမည်တော်ပြောတယ်ကိုတန်းကျော်ကြီးပဲကိုတန်းကျော်ကျိုက်သွားကိုတန်းကျော်ကြီးတွေပဲကိုတန်းကျော်ဟုတ်ကဲ့ဟိုပျော်ပါတယ်ဘာလို့လဲဆိုတော့ကိုတို့ကPT ပေါ့နော် PT ဆိုတာကိုစူးစမ်းတဲ့အရာပေါ့ဒီအသိမှတ်ပြုပေါ့ဒီတစ်ခါဆိုရင်ကိုဟိုအကုန်လုံးပေါ့ဝိုင်းဝန်းပြီးတော့အားတွေအများကြီးပါတာပေါ့နော်အင်းအားတွေအများကြီးပါတယ်ပြီးတော့ကိုတို့ရဲ့ကူရီးပိုင်းတော့ဟိုရော့ကအကန်ကောင်းပါတယ်။ဘာလို့ဆိုတော့ကိုရို support လုပ်ပေးမဲ့เนาะဟိုဒီကောင်အများကြီးရှိကြ။အဲ့တော့အကိုတို့တကယ်ကိုဝစ်စားရဟုတ်တယ်ဝစ်စားရအဝစ်စားရရောเนาะကိုဆိုင်မဟုတ်တယ်ကိုဆိုင်မစံတော့အစားသားရဘက်ပေါင်းစုံကဟုတ်တယ်အများကြီး။ဘက်ပေါင်းစုံကနေပြီးတော့ကိုရို support လုပ်ပေးကြတဲ့ခါကျတော့ကိုရို in အားကောင်းတယ်ပေါ့နော်။ဘာလို့ဆိုတော့ခုချိန်မှာမလွယ်ကူးလေเนาะတချင်းတစ်ပုတ်အဲတကယ်ကို in အားကောင်းတဲ့တချင်းတစ်ပုတ်ရိုက်ဖို့ဆိုတာတော်တော်ကိုခက်ခဲပေါ့နော်။ဘာလို့ဆိုတော့အကိုတို့ကဟိုဘာလို့ပြောအောင်လဲဆိုတော့အကိုရဲ့ပြောလို့ရှိရင်အကိုဖြောပြပွဲတွေဆိုတာတော်တော်နင်းနေတာပေါ့နော်နင်းနေကာလာဖြစ်နေခါကျတော့တချင်းနေနဲ့လည်းပြည့်သက်ကိုနှိစက်စေခြင်းနဲ့နှိစက်စေခြင်းနဲ့ခါကျတော့ဒါကြောင့်ဒီလိုတချင်းတွေဟိုပေါင်းပြီးပူပေါင်းပါတော့အကိုပုံမှန်ဆိုလို့ရှိရင်မြင်နေကြလည်းမတူပေါ့မတူတဲ့ပုံစံမျိုးပေါ့အကိုဆိုဝိုင်းဘန်ကလာခဲ့တယ်တင်းစာနေလာခဲ့ပေါ့နော်ဒါအခုဒါအကိုရဲ့လက်ရှိကားရမြန်မာနိုင်ငံမှာအောင်မြင်ဆုံးဝိုင်းဘန်လို့ပြောလို့ရတယ် project ကြီးနဲ့အကိုနဲ့တွဲပြီးတော့ဒါဆိုတော့အမြင်တစ်ခုရသွားတာပေါ့နော်အဲ့အတွက်လည်းဟိုဝမ်းသာပါတယ်နောက်ထပ်စူးစမ်းနောက်ထပ်မတူတဲ့ပေါ့နော်ပုံစံတွေလည်းအများကြီးထပ်ပြီးကျိုးစားပါအောင်မယ်လို့နောက်ပြီးတော့ project ကြီးကိုလည်းတချင်းရေးပေးဖို့ရှိပါတယ်ဟုတ်ပါတယ်ဟာသူတို့အကြောင်းအရာတွေတော့အကျွန်တော်စုနေပါတော့ဘယ်လိုတိုင်ပြန်များဖြစ်မလဲအခုသူတို့နဲ့လိုက်တယ်အခုရဲ့ခံစားချက်တဘိုးတော့ပြန်ရေးပေးပါလို့ပြန်ပြောတာအခုခံစားချက်တွေလည်းဒီကဟယ်လိုဟုတ်ကဲ့ပါ
ဟုတ်အိုကေမောင်လေးကြီးလည်းအမှတ်တရလေးပြောဦးမလားပြိတက်ကြည့်ကြောက်ချင်းကြီးပြောပေးပါဦးလူစားပြောမောင်လေးကြီးစားပြောအော်ရေစုံနေနဲ့အဲ့လိုဒီ music video လေးကို support လုပ်ပေးကြတယ်အများကြီးကြိုင်းနေတက်ပေးကြတယ်အများကြီးအားပေးကြတယ်တွေ့ရတော့အရန်လည်းပျော်တယ်ပြောရရင်ပရိသတ်တွေလည်းကျေးဇူးအများကြီးတင်ပါတယ်ဗောနော်နောက်ထပ်ပြီးတော့ကျွန်တော်ကိုရဲလေးလည်းကျေးဇူးအများကြီးတင်ပါတယ်ဒါကျွန်တော်တို့ရဲ့ senior လည်းဖြစ်တယ်ကျွန်တော်ချစ်ခင်လေးစားရဲဒါကိုတယောက်လည်းဖြစ်တယ်ဆိုတော့တယောက်လည်းဖြစ်တယ်ဆိုတော့သူဒီလိုမျိုးအလုပ်အတူလုပ်ခွင့်ရတာဒီ project ကြီးကအရင်ကကျွန်တော်တို့အတွက်အကုန်လုံးအတွက်အမှတ်တရပဲဆိုတော့ကျွန်တော်အကုန်လုံးကအရင်ချစ်ခင်အားပေးတဲ့ကိုရဲ senior artist လေးဆိုတော့အရင်လည်းခုံယူရတဲ့အခိုက်အတန့်လေးပြီးရင်အရင်ပြောကောင်းတယ်ဆိုတော့ဒီ project ထဲမှာပါတဲ့အယောက်ချင်းစီအယောက်ချင်းစီအားလုံးပံပိုးကြပံပိုးပေးကြအရောက်ချင်းစီလည်းအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ဗောနော်ဒီပရိသတ်တွေအကုန်လုံးလည်းကျေးဇူးတင်ပါတယ်နောက်လည်းအများကြီးအားပေးပါအောင်ဒီဒီ live ထဲမှာနည်းနည်းလေးစကားအမှားယွင်းလေးများရှိရင်လည်းနားလည်းပေးပါအောင်နော်ကျွန်တော်ကဒီညီကိုလို့ဆိုပျော်ပျော်ရွှင်ရွှင်အားလုံးပျော်စီခြင်းလို့ဗောနော်ဒါဒီ covid ကာလဆိုတော့ဒါအားလုံးကလည်းစိတ်တွေညှင်းနွမ်းနေကြတယ်ဒီကပျော်စီခြင်းဆိုတော့အားလုံးပို့ပို့ပါလေးဖြစ်မယ်ပျော်ရွှင်ရမယ်ဆိုရင်လည်းကျွန်တော်အားလုံးပျော်ပါတယ်ဟုတ်ကဲ့ဟုတ်ပါလားကျေးဇူးပါနောက်ထပ်ကျွန်တော်ပြောရအောင်ရအောင်ရှင်းတယ်ရအောင်ပြောရအောင်ပြောမလို့ဖုန်းခုံးတုံးနေအော်ဒါမဖြစ်သေးဘူးလားဖုန်းခုံးတုံးနေကိုမနေဖတ်ပေးနေတာပါဟုတ်မဟုတ်ကိုနာဖုန်းတယ်အော်ဒါမဖြစ်သေးဘူးနော်ဆ ्याम မစာတင်တယ်နော်မဆ ्याम မဆ ्याम ဆီဆိုးသွားပြီဆိုးသွားပြီဒီကိစ္စဒါဒီမို့သူကိုမနေဖတ်နေတာဖြစ်မှာပါဟုတ်တယ်ကိုမနေဖတ်နေတာအခုမှချက်ချင်းကောက်တယ်ချက်ရေးထိုးလာတယ်အဲ့ကိုမဖြေလိုက်တော့ဖတ်တယ်ဆိုတော့ဖြေလိုက်တော့ခုလည်းရေးထိုးလာတော့ချိုးတယ်အခုလည်းအိုက်လိုက်ဆိုချိုးရီဟုတ်ကဲ့ပါအဲ့တော့တိုင်နေသူကလည်းတိုင်နေဟုတ်ကဲ့ပါအဲ့တော့တယောက်ချင်းစီဟိုစနုဆက်စကားလေးပြောပေးပါအောင်တယောက်ချင်းစီဆိုတော့တို့ချစ်တဲ့ idol လေးတယောက်ချင်းစီပြောကြခြင်းပါပါအားလုံးပဲနှုတ်ဆက်စကားပြောမှာဆိုရင်တော့နှုတ်ဆက်ခြင်းလေးပါဘူးဒါပေမဲ့လည်းချင်းဆက်ပေးရမလားနှုတ်ဆက်ချင်းဆက်နှုတ်ဆက်နေငိုချင်လားနှုတ်ဆက်နေငိုချင်ဆက်ပေးလိုက်ရမလားအတွင်းရေးပြီပါနှုတ်ဆက်ပြီလို့ဆိုလို့ချင်းပြီပါဟုတ်ကဲ့ပါကဲမောင်လေးရောโอเคအခုကျေးဇူးပေးနေတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ဒီ NDB ဖျက်မြော်ရေး NB ဖျက်မြော်ရေးတို့အဖက်ဖက်နေပြီးတော့ကူညီပေးတဲ့လူတွေအားလုံးလည်းကျေးဇူးတင်ပါတယ်ဆိုတော့ကျန်တွေလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့ပါကျေးဇူးပါဆောင်းနေကြပါဟုတ်ပါဒီရှင်လေးကိုရန်ကိုအပေးကြတယ်ချစ်ပေတဲ့ကြီးရောအခုကြည့်နေကြတဲ့ပေတဲ့ကြီးရောဒီရှင်လေးဖျက်မြော်ရေးတို့အကုန်လုံးဟိုအဖက်ဖက်ကနေပြီးဝိုင်းဝန်းကူညီပေးကြတယ်တူတူယောက်ချင်းစီရောကိုဖဲလေးကိုရောအများကြီးကျေးဇူးတင်ပါတယ်။ဘာလို့ဆိုတော့ကိုဟဲလေးကကျွန်တော်ဟို PC ပေါက်ဆနာလေးတွေကကိုဟဲလေးရဲ့တခြင်းနေတယ်ကျွန်တော်ကြည်လိုက်ရအောင်နော်။ဒါဆိုအကူကအရင်ကကြည့်ကိုဟဲလေးကအရင်ကကြည့်လို့ပြောချင်တာ။ဟုတ်ပြီ။ဒါလည်းတော့အကူ။အိုက်ကပ်ဖြစ်သွားတယ်အိုက်ကပ်။အဲ့ဟောကိုဟဲလေးလေးဒီဟာလေးပဲရှိသေးတယ်။အော်ဟောလေး။ဟိုလေးဟိုလေး။ကိုဟဲလေးလေးကတော့ထီစပင်းရှိတယ်။စပင်းနေရှိတယ်။ဟောလေးမစားကိုဟဲလေး။ဟောလေး။ထီစပင်းရှိတယ်။ထီနေရှိတယ်။အဲစပင်းနေရှိတယ်။လက်မူရပါသေးတယ်။ဟောလေး။နောက်တစ်ခုကရှိသေးရတယ်ကျွန်တော်တို့ကိုဟဲလေးနဲ့အချင်းလုပ်တဲ့ခါမှာပော့ပါအရင်ရှိတယ်စီနီယာကြီးဆိုပေမဲ့လည်းကျွန်တော်တို့ project ခေလူငယ်တွေနဲ့တချင်းအလုပ်လုပ်တွဲပြီးတော့အလုပ်လုပ်တဲ့ခါမှာကျွန်တော်တို့တော့အရင် pressure မများဘူးစီစဉ်ပြတော့ကျွန်တော်တို့ရဲ့လူငယ်တွေရဲ့စိတ်ကိုအရင်သူက follow နားလည်ပေးတယ်လက်ခံပေးတယ်လုံးဝအကုန်လုံးကသူကလုံးဝအလုပ်လုပ်ကအရင်အရင်အဆင်ပြေပါတော့ကိုဟဲလေးကလူငယ်တွေပေါ်မှာဒီလို flexible ဖြစ်တယ်ပေါ့ပေါင်းတာ tension တစ်ခုရှိပဲရှိပါတော့အာကျွန်တော်ရပါပါပါ laser အကြောင်းအကြရတဲ့အချက်ချက်ပေါ့နော်ပေါ့ပါဖြစ်တယ်ပေါ့ကျွန်တော်လည်းအဲ့ခါမှာလှုပ်လှုပ်ရတဲ့ခါမှာကိုယ့်ရဲ့ senior ဆိုပေမဲ့လည်းလှုပ်လှုပ်ရတဲ့ခါမှာပေါ့ပါဖြစ်တဲ့ခါမှာကိုယ့်ရဲ့ idea တွေရောလုပ်တဲ့ခွန်အားတွေရောပို့ပြီးတော့ပို့ပြီးတော့ခွန်အားတွေနှစ်ဆနှစ်ဆဖြစ်တယ်ရှိတယ်ပေါ့ကောင်းတယ်လို့ခံစားကိုကဒါလူငယ်လေးလိုပဲနော်လုံးဝလူလူပြူပြူအမြဲတမ်းစိတ်ကစိတ်ကောလူရောအာကိုကလည်းချစ်တယ်ပေါ့အကုန်လုံးကြောက်ပြောနေတယ်လူဆိုတော့အရန်ဟိုလူကမနေ့ဆွဲကြောင်းဟာပါလဲဆိုအကိုကလည်းအဲ့လိုပေါ့ပါလေးဟိုသဘောကျတယ်နော်ခုနကလို့သူတို့စီသူတို့နဲ့တချင်းတွေပါပြကိုပါပြန်ငယ်သွားတာပေါ့နော်ဟုတ်ကဲ့သူတို့အချောင်တယောက်နဲ့တယောက်စားကြပြုတ်ကြအကိုငငငကအကိုတငယ်ချင်းတွေတင်းဆင်းတယ်နော်ကိုပိုင်ပန်နဲ့တငယ်ချင်းတွေအဲ့ပေါ့ပါလေးကိုပြန်ပြီးတော့ပြန်တတိယသွားအမဝီဝီကိုဇွေးလို့ရှင်ပို့တတိယတယ်ဟောဆိုတငယ်ချင်းတွေကအားလုံးပေါ့နော်ဒီတချင်းဆိုတဲ့အခါမှာနော်ဒီဘယ်ဘသူလောတယောက်နဲ့တယောက် guide လုပ်ပြီးတော့ပေါ့နော်ဒီစီစီလုံးလုံးနဲ့ချစ်ချစ်ခင်ခင်နဲ့သွားတဲ့ဟာလေးပြန်ပြီးတော့အတိတ်ကိုပြန်ပြီးတော့အဲ့လိုမျိုးအဲ့ဒီကပြန်ပြီးတော့ပြန်ငွေတော့ကိုဟဲကဝူးဝီးကိုတွေ့တဲ့အချိန်မှာကျွန်တော်လန့်သွားဝူးဝီးရတာဟောဖို့တရားဖောက်လွမ်းသွားဝူးဝီးကိုမြင်ပြီးဖောက်လွမ်းသွားဟုတ်ကဲ့ပါကဲခေါင်းလေးပြောပြပါအောင်ပြည့်တဲ့ဒီအမှတ်ရစကားညှိုးပါပြီခုအော်ကျွန်တော်အားလုံးတော်တော်များပြောပြပါရေးဒါတော့သူတို့လည်းပြောစရာမလိုပါဘူးကျွန်တော်တို့ဒီလိုအားပေးနေပြီးအားလုံးဒီကိနေရလက်လိုက်လေလေကိုကျေးဇူးတင်တာဒါအခုဒီမှာလည်းမဟုတ်ပါဘူးကျွန်တော်ဟိုးရင်နေကျွန်တော် project ခေစပြီးတော့ဖြစ်တည်ကလေးကအခုချိန်ထိဘူးဗျာကျွန်တော်တောက်လျှောက်ဘူးဗျာအမာခံအနေနဲ့တော့ကကိုရီယိုထိနေတော့ဆက်ဆက်ထိမခံနိုင်နဲ့ကိုရီယံပြန်ပြီးတားယူရတဲ့အထိဗျာကျွန်တော်အားပေးချမ်းရတဲ့တကက် fan တွေဆိုတော့ကျွန်တော်ရင်နေကတော့
လုံးဝဖျောက်ဖျောက်လို့မရဘူးဗျာအဲအဲ့ဒီလူတွေကိုတော့အခုဘာဖြစ်ဖြစ်အခုနောက်ပိုင်းမှတိလာရဲ့ fan တွေရောနောက်မှအားပေးလာကြတဲ့လူတွေအားလုံးကိုလည်းတကယ်ကိုကျေးဇူးအများကြီးတင်ပါတယ်လို့ပြီးတော့လည်းဒီထက်မကကျွန်တော်တို့အဖွဲ့အနေနဲ့အများကြီးဆက်ပြီးကြိုးစားတော့ပါဦးဟုတ်ကဲ့ပါကျေးဇူးပါပရိသတ်တယောက်မိတဲ့မိကွန်းလေးကိုကိုကပြောတယ်ကိုငယ်ရဲ့ဘာလို့တိုင်တာလဲတဲ့ကိုချမ်းဟုတ်တယ်ဘာလို့တိုင်ဆိုတိုင်နေကြလားဒီအဖွဲ့တယ်မဟုတ်လားဟုတ်လားတိုင်တော့ထူစွာမတူလဲဟုတ်ကျွန်တော်ကလျှက်တစ်ပြက်ဟာသားလေးဖောက်ဖောက်ပေးခြင်းလားအော်ဟာသားလေးနဲ့ပျော်အောင်လို့စေတနာနဲ့တိုင်ပျော်ထားတာပျော်ထားတယ်စေချာဟုတ်ပါအမတ်တရားစကားလေးပြောပေးပါအောင်ပရိသတ်ဟုတ်ဒီဆွမ်းနေပြသွားတဲ့ချင်းကိုအားပေးရတယောက်ဟိုနော်အားပေးရပရိသတ်ဒီအားလုံးရောဒီ live ကိုကြည့်ရှုနေတဲ့ပရိသတ်ဒီအားလုံးကိုတကယ်ဒီနေ့ထပ်လည်းကျွန်တော်တစ်ဖွဲ့လုံးနဲ့ဒီကိုခဲနဲ့အပါဒါကျေးဇူးတင်ပါတယ်အဲပြီးတော့ကျွန်တော်တို့ဒီအဖွဲ့ project နဲ့ jam နဲ့ဆိုတာဒီကိစ္စကိုနောက်တစ်ပါးတစ်ခုလိုပါပဲတော့မြင်းထားရတူရှိနေဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အာကိုခဲလေးတဲ့အရင်ကြည့်လို့ကောင်းပါတယ်တဲ့ကြည့်လို့ကောင်းနေရဆိုလားပဲဟုတ်ကိုချောတော်သူကတီမပြူတာငါညီမလေးတူစားလေးကဲတူစားကြီးကျေးဇူးအများကြီးတင်ပါတယ်တူစားဟုတ်ကဲ့ပါကဲအဲ့တော့ဖွဲ့ကုန်ပြောပြီးတော့ပါမယ်နော်ဟုတ်ပြောပါမယ်ကျွန်တော်ဒီမှာပဲကျွန်တော်မှာပဲကျွန်တော်ပြောပါမယ်လို့ပြောခဲ့တယ်။အဲအားလုံးတို့နှုတ်ဆက်ကြမယ်။စူတောင်းစကားလေးနဲ့နှုတ်ဆက်လိုက်မယ်။ဘာလို့ဆိုတော့ဒီချင်းလေးအတိုင်းပဲပေါ့နော်။ဆင်းဤချမ်းသာ။ဆောင်းနဲ့ပြတ်သွားတဲ့သူတွေအားလုံးဒီချင်းလေးရလို့ပျော်ရွှင်ပါစေလို့ဒီချင်းလေးနားထောင်ရင်းနဲ့ motivate ခွန်အားတွေရပါစေလို့ပြောရင်းနဲ့ဒီနေ့ live ဒီအစီအစဉ်လေးကနေပြီးတော့နှုတ်ဆက်လိုက်ပါရယ်။အားလုံးပဲတက်တာ叫完了。叫阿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